မင်္ဂလာပါရှင်ကုစီတီတစီမျိုးတော်ချန်နယ်ရနေကြိုဆိုလိုက်ပါတယ်ဒီချန်နယ်ရနေပရိသတ်များအတွက်ဇလန်ကောင်းများစွာကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စာရေးဆရာထောက်မူကြီးသိန်းဝင်းရဲ့စင်ဦးစီရဲဘက်မဟုတ်ဆိုပြောတော့ဖြစ်ပြက်များဆိုတဲ့ဇလန်လေးရဲ့စက်သိန်းမန်းကိုတင်ဆက်ပေးသွားမှာပါဇလန်လေးမစတင်ခင်မှာတော့ကျမတို့ရဲ့ချန်နယ်ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်တနင်္ဂနွေတည့်ရက်မနေ့စောစောကျွန်တော်တို့မနက်စာစားပြီးတဲ့နောက်ကျွန်တော်ရေမုတ်ဆိုးကြော်ထွားနဲ့မြောက်တင်တောင်းတို့စခန်းထွက်လာကြတယ်။ဒီနေ့အမဲလိုက်ဖို့မဟုတ်ဘူး။ပြောင်းကိုတစ်ခွာရှာဖို့နဲ့တစ်ခွာပန်းပင်စုဆောင်းဖို့ပဲ။စခန်းမှာမုတ်ဆိုးကြော်ထွားနဲ့မြောက်တင်တောင်းတို့ရှာပြီးတဲ့ဖျောင်းပန်းမျိုးစုံနဲ့ရေဒနာရွှေခွက်မိုးလုံးပိုင်းတစ်ခွာတွေတော့စုဆောင်းမိပြီ။ဒရုခချောင်းစင်းမှာတရားအင်ဂျင်နီယာကုကျော်နဲ့စုံတော့ထောင်ပိုင်းလူဖွဲ့ဘေးသွားမလို့လေ။တိုးတဲ့တောင်းနဲ့ဟူနာဒီနာပါဗျာ။တိခွာပန်းရှာမလို့အဲ့ဒါဆိုတော်ဝဲပြုကျွန်တော်ပါလိုက်မယ်ကျွန်တော်ကဝါသနာပါလို့ရန်ကုန်တော့ကတိခွာစိုက်ပျိုးရေးတင်နဲ့တက်ခဲ့တာမင်္ဂလာတော်ဥယျာဉ်မှာပေါ့ကျွန်တော်တော်လေးလေးလာဘူးတယ်ဗျအကောင်းဆုံးပေါ့ကုချုံရေကျွန်တော်ကဝါသနာသာပါတာတင်နဲ့မတက်ဘူးတော့သိစိတ်နားမလဲဘူးကဲသွားဆိုလေဘယ်ဘက်ကိုသွားမလဲကုချုံကဝဘန်ဘက်ကိုသွားမယ်စရာအဲ့ဒီဘက်မှာကျွန်တော်တစ်ရှာရင်းနဲ့တိခွာပန်းတော်တော်များများတွေ့ထားတယ်ကျွန်တော်တို့အဖွဲ့ဒရုခချောင်းကိုဖျက်တော့တင်းငွေနေပိတ်ရဖြစ်လို့ရေပန်းနဲ့ဝန်တန်းတွေအဖွဲလိုက်ရေချိုးအဝိရှော်နေကြတယ်။တစ်ဖက်ကကားလမ်းတိုင်းလျှောက်ခဲ့တော့လမ်းပေးမှာဝနဲ့ယုံတွေအလွန်ပေါ်တယ်။လမ်းပေးဖြစ်လို့တိကြီးဝါကြီးတော့မရှိဘူး။ရွာပြန့်တဲပြက်တွေတော့တွေ့ရတယ်။ကိုကျော်တဲပြက်တွေကဘာလို့လဲဗျ။အရင်ကရွာဟောင်းနေလား။ဟုတ်တယ်ဆရာကြီး။အရင်ကတော့ရွာဟောင်းနေပဲ။1988ခုနှစ်အိန္ဒိယဘက်ကဝင်လာတဲ့ကြွက်အုပ်ကြောင့်ရွာပြက်ကုန်တာ။ဆရာကြားမိမှာပါ။ဝက်ပေါင်းလောက်ရွယ်စားရှိရဲ့ကြွက်အုပ်ကြီးနေဟုတ်ကဲ့ကျွန်တော်လည်းကြားမိပါတယ်အချိန်ဒီတော်ဆိုးရသွားမှာပဲနော်ဇူးဘီနာဆရာကြီးဒီဘက်ကရွာရဲ့အကုန်ပြောင်းပြေးရတာအချို့ဆိုအသက်အန္တရာယ်တော့ရှိရဲ့ကြားတယ်ကျွန်တော်ကိုယ်တိုင်ကြုံတာတော့မဟုတ်ပါဘူးကျွန်တော်ကဒီနေသားဆိုတော့ကြားခဲ့ရတာအေးဗျာအံ့ဩကြရပဲသူတို့တွန်းရလက်တလျှောက်အကုန်ဖြည့်ဆည်းသွားတာလို့တော့သိရတယ်ဝက်ပေါင်းလောက်ရှိရဲ့ကြွက်ဆိုတော့တော်ကြောက်စရာကောင်းပါကျွန်တော်တို့စကားပြောရင်းလျှောက်ခဲ့တော့ကောဝပန်ရွာဝင်တရားကိုရောက်ခဲ့တယ်။ကုကျော်တို့အုပ်စုစောက်လုပ်နေတဲ့တစ်သားရှာရီတရား။ကျောင်းနဲ့နဲ့ကိုဖျက်ကျော်ပြီးတော့စောက်ထားရတဲ့တရားဖြစ်ပြီးပေတရာကြော်ခန့်ရှိတယ်။တရားလက်တန်းတော့မလုပ်ရသေးဘူး။ဒီနေ့လုံနာရဲ့ဖြစ်လို့တရားမှလူမရှိဘူး။တရားကိုဖျက်ကျော်လာတော့တဲဆယ်လုံးခန့်တွေ့ရတယ်။ကောဝပန်ရွာဖြစ်တယ်။လူလည်းမများလာဘူး။အရက်ချက်တဲ့အိမ်တိမ်နဲ့တောင်ရလုပ်သူတွေနေထိုင်ကြတယ်လို့သိရတယ်။နေရာချင်းမြောင်းလို့တောင်ရစိုက်ပျိုးဖို့လည်းဖြစ်ထွန်းမှာမဟုတ်ဘူး။ရွာထိပ်မှာကိုကျော်တို့ဖွဲ့တဲခုတဲ့တဲကြီးကိုဝင်နာကြတယ်။လူ10ဦးခန့်ရှိတယ်။ချက်ပြုတ်ကျောင်းတော်သူနဲ့အိတ်ဆက်အနားယူသူတွေတွေ့ရတယ်။ကျွန်တော်တို့ဖွဲ့ကိုတွေ့တာနဲ့တဲရှိထမင်းစပွဲမှာနေရာထိုင်ခင်းပေးတယ်။ဝင်းနန်းတူကဆရာကျော်ဒီမှာထမင်းစားမလား။မင်းတို့ဘာရှိနေလဲ။အသားပူပဲရှိရဲ့ဆရာ။ရွာထဲရှာရင်တော့ကြက်လေးပါလေရမယ်ထင်တယ်။ရော့ပစံယူသွား။ရအောင်ရှာကွာ။ဒီမှာငါဆရာပါလာတယ်။အရက်ပါဝဲထား။ဟုတ်ကဲ့ဆရာ။ကျွန်တော်ဖွဲ့နားပြီးတဲ့နောက်ကိုကျော်ဥဆောင်ပြီးရွာနောက်ဖက်ထွက်ခဲ့ကြတယ်။တမိုင်ခန့်တော်လန်တန်းလျှောက်ပြီးတဲ့နောက်ဒရုခချောင်းနဲ့ပြန်ဆုံနေဒရုခချောင်းကိုဖျက်ကျော်ပြီးတော့တောင်ဆွေပေါ်တက်ရတယ်။တိကြီးဝါကြီးထူရက်တဲ့တောဆူဖြစ်တယ်။အောက်ချီမှာကျင်ယုံနဲ့တောင်ထန်းပင်တွေပြည့်ကျက်စွာပေါက်နေလို့မုတ်ဆူနဲ့မြောက်တင်တောင်းတို့ရှေ့ရလမ်းရှင်းပြီးသွားနေရတယ်။ကိုကျော်ကအရင်ကလမ်းတော့ပျောက်နေပြီဆရာကြီး။ကျွန်တော်မရောက်တာတနားလောက်ပဲရှိသေးတယ်။တောဆူဆိုတော့အပင်အတက်မြန်တာပေါ့ကိုကျော်ကြီးကျွန်တော်ဖွဲ့တောဆူဖြက်ပြီးအောက်ခြေရှင်းနဲ့တစ်တုံးကိုရောက်လာတယ်။ပြင်ကလူမဟုတ်ကနေအေဘနီတောင်တဲရဲ့ပင်တွေနဲ့မြင်မာတဲ့ကငင်းဖြူပင်တွေကိုတွေ့ရတယ်။တပင်နဲ့တပင်နေရာလူပြီးတော့တက်နေရလို့ကွားစုံနေမှာအတော့မြင်မာတယ်။ကွားစုံနေပေါ်မှာဖြူနီပြန်ဝါပွင့်နေတဲ့တစ်ခွမျိုးစုံကိုတွေ့ရလို့ကျွန်တော်အလွန်ပျော်မိတယ်။မြောက်တင်တောင်းကြီးမင်းတက်နိုင်ပါမလား။ပင်90ကျော်အမြင့်မားကြီးပဲ။ရပါလေဆရာ။ထမ်းပင်လာမမြင်ပါဘူးမြောက်တင်တောင်းကကျိုးခွေနဲ့ဓာယူပြီးခရောင်းမြောင်ကိုကြိုက်ပြီးတော့ကငင်းပင်ပေါ်အရင်ဆုံးတက်သွားတယ်ကျွန်တော်တို့ဖွဲ့ကငင်းပင်အောက်မှာခဏပန်းဖြေကြတယ်မကြခင်မြောက်တင်တောင်းကျိုးနဲ့ချပင်လို့ကြည့်တော့မိုးလုံးပိုင်းပြတစ်ခွမျိုးဖြစ်နေလို့ဝမ်းသာရတယ်နောက်တောင်တည့်ရပင်မှာရေဒနာရွှေခွက်တစ်ခွမျိုးရတယ်တတိယပင်မှာကြီးမားတဲ့အရွယ်နဲ့ဝစ်ဆန်အိပ်ပါအပွင့်ကြီးပါတဲ့တစ်ခွအုံရတော့တစ်ခွပန်းကြောင်နားလေတဲ့ကုကျော်ကမဟာဒေဝီတစ်ခွာလိုကင်မွန်းတက်ပေးတယ်။ဒီလိုနဲ့အဲ့ဒီနေရာကနေပန်းသက်ရှိညိုတစ်ခွာနဲ့စာကလေးပန်းရောင်က
จ้าพยองบ้านผิวยาวเนี่ยต้องบ้านละโมกระดอกบ้านเสร็จแล้วเนี่ยเส้นยาวบ้านไงนี่ทวีทวีสีป่วยเนี่ยสีดีติดข้อเป็นหนุ่มยิ้มส่งออกยาชีโร่เลยยาวเดินตามหมอผีสีบีเสียใจเศร้าใจรอเนี่ยเด็กบ่บินเลี้ยนี่เลยเอ๋ยช่วยเป็นจะเป็นอุดรอติดเป็นกว่าจ้ามาผิวยาวออนไลน์ป่วยนี่เลยติดข้อองค์ด้วยยาเลยติดแล้วเป็นกว่าจ้าติดข้อองค์โมซูจอทว่าด่านเนี่ยตาข้อยูบีจะโน่ไปเลย กูจะว่าติดข้อองค์การจีบีโร่เสียแต่ชาบ้าติดข้อองค์มึงสู้จอทว่าด่านเนี่ยตาข้อยูบีจะโน่ไปเลยกูจะว่าติดข้อองค์การจีบีโร่เสียแต่ชาบ้าติดข้อองค์มึงสู้จอทว่าด่านเนี่ยตาข้อยูบีจะโน่ไปเลยกูจะว่าติดข้อองค์การจีบีโร่เสียแต่ชาบ้าติดข้อองค์มึงสู้จอทว่าด่านเนี่ยตาข้อยูบีจะโน่ไปเลยกูจะว่าติดข้อองค์การจีบีโร่เสียแต่ชาบ้าติดข้อองค์มึงสู้จอทว่าด่านเนี่ยตาข้อยูบีจะโน่ไปเลยกูจะว่าติดข้อองค์การจีบีโร่เสียแต่ชาบ้าติดข้อองค์
ya yang lu ne, jenah na si guan lau bai jia. Aku ma tekuan miao zao, apu zhen xia ba bai ne zui ya lo de biao. Jinu le jian de kao ga, tebin ao ga bai jia lo, ba tekuan ma ma tiu. Ku ma di ga zui lu miao kuai nai na, de kai lu ngui u lo, jian ne tai lu jia la ba. Jian kao ga, di te le bin u lang ma mi miao, tai lu jia le bai su ba lo bia. Jinu lu xie se zao zui yin, nao te tekuan bai lu jia bai mei. ตีควานนั่นเองเซนดูเร่เป็นอยู่มาด้วยอาเดียวกูจะยิ่งเสด็จทัวร์บีเสียไปสาบิล่ะเปลี่ยนสูรีตีควายเลยตัวสูมีเดียกับมือสูจอดทว่าเสียรู้ขนาดน่าจะเบาจีโน่ตีควาเป็นหนุ่มที่กางเตะบุซีเซนแล้วไหมเบี้ยวเบี้ยวสูสูอันนี้มาเชียร์วันนี้วัยยาวนี่ช่างพียงวันนั่งเข้าบีจะเล่าอุ้มยาวเต็งตาช่อตะขันบีจะเล่าอุ้มคุยบีเอาเช่นใจเสียจอดเลยบีเอาไม่ใช่ตีควาเร็ว ยาวเดินทางช่อตะเบียวันลงมานี่เนี่ยสิ่งยี่ชีวิตท่านลากเกจารีจอดไว้ตรงเรียกว่างาตีข้อแบ่งกันดีไม่ที่กันเป็นรูเตียมเลยเส้นสานี่ละที่น่าจะนรกเนี่ยลากเกจารีเอพยานเล่มาวันเด็กเอาเปียกแค่ยาชีเกลีสักครั้งอุชาวจอมุสูจอดว่าทำไมเชฟเปียวเป็นเซนีบียาวเดินทางเนี่ยจะโน้ตีข้อแบ่งเนี่ยจะใช้สวยบุแต่ยายจ้ายี่สายตีข้อเร็วยี่ชาใส่เปียวแล้วเนี่ย ยีหลังเจนลีจีโนเต้ที่นี่จีโนลุงวันตามีเลยชาบ้าตีความมิวรียาชีเจนจามีมูโนไม่มาฮาทีวีต้องเป็นละเสร็จแล้วเนี่ยแต่ใครเล่างูอีสูเร่ตีความมิวรียาจ้าบุยองเมชีบีคุมาเล่เวไปไปชาเกล่ะตีความว่าธนาปารีจีโนลุตีความมูสูจวนแต่บุ้มไม่เพี้ยนไหนเนี่ยและสาวนี่เวนี่ยาพี่อะไรกูจะเอาเลยเจสุเต็มมีเดลุกูสูสูสาวปีเดมูสูจอดทวันเนี่ยตีเป็นแต่จวนเนี่ย ยาวเดียนต่างโน่เลยในเลสว่าเจสุเจนีมีรอเลยขณะนี้เราเอเตอร์วิชาวลาลุเอเตอร์วิเนวายทายาเปียเน่มุสูจอดว่ายันดีสาชะทายจะตาเห็นเวลาชาบีเลยที่อันสุยอดตะจี้อะทางมุยอัวจงเข้มเมนีรอตลาดตะขาแค่สักแค่หัวลาเล่จะลุจโน่เนี่ยเล่จะเข้มเมนีเลยชวนตะจี้อะเสียอีรุจโน่รู้ชัวร์ลาเล่บ้าละจโน่ว่าปอจุ้ยเม่เจสุจะมาเหตุวัยจโน่ลาเล่เมีย สักแค่ดาวเวชีเลยจโนมีจีน่าเปียโนย่าอีลาเก็บมาไหมจโนเข็นเนโนลาเก็บจโนดาวเวชีอะกงลูกบีไหมวันปีโนย่าสาทมีเสจุยบีย่ามูโชลูชอมาเปียมูเต็นตายาเลยตุลุติตาเนตุลุพี่บีไหมโตกาหนุยอันนี้เอชิโนตายาเจมไหมตุลุตันนี้เชงอุมมูจาวตอนเจเนเชงตอนบีเปียนเจเนเชงเปียนเจเดที่ยันสู้ชวนเนจโนรู้สักแค่งามไม่เจ้าแค่วีเลยย่าเป็นมาดูว่าอีเลวเพล อาจุยเองใช้คำสักแค่ตัวนี้อาซีเซียนปีเลยแล้วนี่มันเนี่ยมาจโนเตียวเพย์บีมันน่าสาจุยรอทมิ้นจอนเนจะตาเห็นเปลี่ยนแล้วเพย์จูว่าใจเดจูว่าอย่าเสียจโนรู้จักลาเลยบ่ที่อาปาลาเรตานี่เอาการเลยโตเลยใจเดจโนอิมาเลก็เช่นที่ตาจวนเซมีเซอุเนตามิ้นจูต้องใช้จูรีสีเดเสียวเลยสั่งปีบ่ไหมเจสุติมาเลยจูว่าอีเนมีไม่ใช่ที่รอจโนลาลุไม่ยากเดียว โดนเล่เล่จะมาเลยที่ตากันมุสูปาร์ปูเก้าหน้าบ่ซึ่งประวัติที่ตานั้นมีเจ้าผู้เรียนมาเชียงต้อเจน่ะเซมีเซอูเรียวจโนลุงวัฒนาปารีตากันตามีจูเน่ต้องเสียจัวลุงเสียไปเวนาเลยจโนว่าเชียเซมีเซอูเรียงับพี่เอาใจแข็งจามีแต่เสียใจไม่เชื่อคงอาเป็นลาเก้าเสียชีวิตอุเน่เอ็มมาสาวไทยมีกุญสีเดตตีเสียตากันพูมาจูเรโซชูจูเซมีกายเคยในนั้นเนี่ยพี่เอาใจ
ောင်စိတ်ကြိုးတွေရှိပါတယ်။အေးဗျာစိတ်ဝင်စားစရာပဲ။ခန္ဓာမြင်နဲ့မချစ်ဥတော့ကျွန်တော်ရဘူးတယ်။ရှိပရိဥတော့မမြင်ဘူးသေးဘူး။ရှိပရိကလည်းစက်တုံပြူလိုပဲစရာ။ तू ကမချစ်ဥထက်ကြီးတယ်။အကျိုးအားတတ်ပါတယ်။ခွန်အားပလကောင်းစီတယ်။ तू ပြားရည်နဲ့စိတ်စားရင်တောင်ခုနှစ်လုံးမမောနဲ့မနာနဲ့သွားနိုင်တယ်လို့အဆိုရှိတယ်။ဒီစေးတွေကစွန်ပရဝံဒေတာထွက်မဟုတ်ဘူးစရာ။ရေခဲတဲ့ပူတာကိုထပ်ပိုင်းမှာပေါက်ကြတာ။ရှိပရိပင်ကအသက်ရှိတယ်။ဆောင်တွင်ရေခဲတဲ့ချိန်မှာတဏျာနဲ့ငိမ့်နေတက်တယ်။မိုးရင်းမှာအမြင့်ထွန်းအပင်ပွားဥဥပြီးတော့နွေရာသီကျတော့နေရာနှံ့လျှောက်သွားတက်တယ်။သူတို့ကအုံနဲ့ကျင်းနဲ့နေတာတွေ့ရင်တော့အုံလိုက်ပဲ။ကျွန်တော်တို့ဒေသမှာတော့လမ်းများပြီးအပေါင်းအသင်းအုပ်စုနဲ့လဲပတ်တက်တဲ့တားယောက်ကြားလေးတွေကိုရှိပတိလို့ခေါ်တတ်တယ်ဆရာ။စိတ်ဝင်စားစရာကောင်းပါလေ။ကျွန်တော်ခုတော့ဒူဝါကြီးတို့ရွာကိုလိုက်လဲကျင်းနေပြီ။အဲ့ဒီဒေသမှာအခြားထူးဆန်းတဲ့အပင်တွေရှိသေးလား။ရှိတာပေါ့ဆရာရဲ့အဖိုးတန်တဲ့ကျွန်းနဲ့ပင်တင်မွေးပင်နဲ့တောင်ဝံဖရော့ပင်တိခွနဲ့ပင်တွေရှိတယ်လေကျွန်းနဲ့တင်မွေးတော့ကျွန်တော်မြင်ဘူးတယ်ဗျတောင်ဝံဖရော့ပင်နဲ့တိခွနဲ့တော့မမြင်ဘူးတောင်ဝံဖရော့ပင်ကမြို့သမီးတွေနဲ့စိုက်နေဆရာအပင်ကြီးမျိုးပဲအရွက်တွေကရွက်မွားတရွက်မှာရွက်မွား၅ရွက်ထွက်တယ်လူလက်ဖွားကနေတူတယ်အပွင့်ကနီးရဲရဲပဲအသီးကလည်းအတောင့်အတွဲလိုက်သေးတယ်သူ့အခောက်ကစွန့်နေဆရာမျိုးသမီးတွေပရိသေတွေမလို့ချင်းသူ့အခောက်ကိုခါမှကျိုးနဲ့ချီပြီးတော့စောင့်ထိုင်းကလေးမရနိုင်ဘူး။လင်းရင်အဖောအောင်ပျောက်တယ်။ဒါပေမဲ့တတိထားရမှာကိုဝင်ဆောင်မိမတွေအဲ့ဒီအပင်အောင်ဖျက်ရှောက်မိရင်တော့ကိုဝင်ပြတ်ကျတတ်တယ်။သူကတော်ထူးကြတဲ့အပင်ပဲ။အဲ့ဒီတောင်ဝံဖရော့နဲ့တိခွနဲ့ကဒီအသက်မှာရှိနေတူဝါကြီး။ရှိပါလေဆရာ။တောင်ဝံဖရော့ပင်ကတော့ကျွန်တော်တို့ရွာနောက်ဖက်တောင်ဆောင်မှာပေါက်တာ။တိခွနဲ့ကတော့တောင်ကဘာဆောင်ကြောက်နာပေါ်မှာပေါက်တတ်တယ်။တိပင်ပေါ်မှာမပေါက်ဘူး။မြေဆိုင်တိခွပဲ။တင်မုံကြောက်ဆောင်တွေပေါ်မှာပေါက်တတ်တယ်။ခုလိုရှင်းပြပေးရကျေးဇူးတင်ပါတယ်။တိခွနဲ့ကတော့အလွန်ဖိုးတန်တယ်ဗျ။ရန်ကုန်ကမဂဇင်းတစ်ဆောင်ထဲမှာကျွန်တော်ဖတ်ဘူးတယ်။တိခွနဲ့စစ်စစ်တပင်ရိုက်နောက်ဆုံးပေါ်ကားစီးနဲ့လဲမယ်တဲ့။အဲ့လောက်တောင်ဖိုးတန်တာလားဆရာ။တိခွနဲ့ကရှာတော့ရှာတယ်။ဒါပေမဲ့ရှာရင်တော့တွေ့နိုင်ပါလေဆရာ။သူ့ပင်ကဘလို့ပုံစံမျိုးလဲ။အပွင့်အနေထားရော။တိခွနဲ့ပင်ကမြေဆိုင်တိခွမျိုးအပင်သေးသေးနေအရွက်လေးငါးရွက်ထွက်တယ်ပင်စီထွက်မလာဘူးအမြင့်ကနေပင်ပွားလေးတွေထွက်တယ်စိမ့်ညူရောင်အရွက်ပေါ်မှာအဖြူပြောင်လေးတွေပါတယ်စောင်းတွေမှာပဲအပွင့်ပွင့်နေအပွင့်ရတခိုင်နေပဲအပင်ထိပ်ဖျားတက်တက်မှာပဲထွက်ပြီးတော့ပွင့်ပတ်တွေကအလွန်လှတယ်ပွင့်ပတ်အလဲမှာအလုံးလေးနဲ့တူပြီးတော့အညူရောင်အပြောင်းဆက်လေးတွေအစင်းကြားဖြစ်နေပြီးအင်မတန်လှတယ်ဆရာညီညူရောင်ပဲဒူးဝါကြီးပြောတဲ့အပင်မျိုးကျွန်တော်ဒရုခချောင်းထဲမှာရေချိုးရင်းနဲ့မြင်ဘူးတယ်အပွင့်ရသေးသေးနေအနီရောင်ရွက်မှာအဖြူကောင်လေးတွေပါပြီမဲ့အရွက်ကြောဘက်ကနီညူရောင်ဖြစ်နေတယ်ဟုတ်ပါတယ်ဆရာတွေ့တဲ့ပင်ကတိခွားနဲ့အရင်ပင်ကျွန်တော်တို့ရွာနာမလီခမြေကပန်းမှာလည်းရှိတယ်ပုံစံအတော်တူတယ်တိခွားနဲ့ပင်ကအရွက်ကြောဘက်မှာနီညူရောင်မဟုတ်ဘူးအစိမ်းရင်ရောင်ပဲအဖြူပြောင်လေးတွေတော့ပါတယ်အပင်နည်းနည်းပိုကြီးတယ်အပွင့်ရအနီရောင်သေးသေးလေးမဟုတ်ဘူးနီရတကလည်းမပေါက်ဘူးကျွန်တော်စုံစမ်းပေးပါမယ်ဆရာဒီစွန်ပွားပန်တော့မှလည်းရတတ်ပါလေကျေးဇူးတင်ပါတယ်ဒူဝါကြီးမနဲ့စေနိုင်နဲ့ထိုးပြီဆိုတော့နေ့လည်စာစပြီးမှပြန်ပါကျွန်တော်စီစဉ်လိုက်ပါမယ်မစားတော့ပါဘူးထောင်းပိုင်းကျွန်တော်မှအလုပ်တွေရှိသေးတယ်ညအိပ်ဖို့လာတာမဟုတ်ဘဲညအိပ်ဖြစ်တော့ရိတ်မှကိစ္စရင်းလည်းရှိပါသေးတယ်ဒူဝါကြီးတို့ပြန်ပါကျွန်တော်စံနဲ့ပေးရလက်ဆောင်ပေးလိုက်တယ်မကြခင်လေးလာရောက်လဲပက်မယ်လို့ခရီးပေးလိုက်တယ်ဒီလိုနဲ့လကုံရဲ့တနင်္ဂနွေပေးရတရက်မှာတီယန်စုရွာတကြီးနဲ့သားနှစ်ယောက်ရောက်လာပြန်တယ်လက်ဆောင်ပစ္စည်းတွေနဲ့ထောင်ပိုင်းကိုကျွန်တော်တို့မျှော်တယ်မလားကျွန်တော်တို့ပဲလိုက်လာရထောင်ပိုင်းကြီးတွင်လက်ဆောင်ယူလာတယ်တာကင်ချိုတစ်စုံနဲ့တောင်စိတ်ချိုတစ်ခုရှိပရီဦးနဲ့ခန်းတောင်မြင့်မချစ်ဦးလည်းပါလာတယ်ကျေးဇူးတင်ပါရဲ့ဒူဝါကြီးမကြခင်လေးလာလေမယ်လို့ဂရီပေးလိုက်တယ်အဲ့ဒီညမှာကျွန်တော်နဲ့မုတ်ဆိုးကြော်ထွားတောချောင်းတောင်ချောင်းပြောရင်းတိခွပန်းချောင်းရောက်သွားတော့ကြော်ထွားရင်ငါမပြန်ခင်တိခွနဲ့တော့ရှာကျင်နေကွာဒူဝါကြီးအပြောရတော့ဒီတောထဲမှာရှိတယ်လို့ပြောတယ်။အရင်ရှိရင်အရင်ရှိနိုင်တာပေါ့ဆရာ။ကျွန်တော်တို့ကစွန်ပွားပန်တောအနှံ့မှာမရောက်သေးတာ။အချိန်နေပြီးရှာကြတာပေါ့ဆရာ။အေးပြီးတော့ရွှေဝါရောင်တစ်ခွညီမအတွက်လေကျွန်တော်ကအလှူတစ်ခုလုပ်ပေးခြင်းတယ်။လုပ်ရမှာပါဆရာ။သူတို့ကဆရာကိုကူညီမှာပါ။ငွေကြီးမလိုပါဘူးကွာ။ဘာကောင်းစင်တက်ပြီးတော့လှူမလဲ။လူ900စာအလှူတစ်ခုလုပ်ဖို့ဒီတောထဲမှာစီစဉ်ရတာအလွန်ခက်တယ်။ခဏခဏလှူနေရင်လေငါ့ကိုထင်လွဲအောင်မယ်အဲ့ဒီကိစ္စကိုပြောတာလွဲပါလေဆရာ
เสียเพียงแค่นี้นกเสือป่วยนี่เนี่ยเขาเสียแต่บ่จุ้ยมือบัวจุดเทียนเสียท่าไหมเออเออเขาเด๋จินารุสก้าเก้าหนีเนาะยินดามาเอพี่เด๋เอเปียวร้านเนี่ยเอแม่แม่เปียเนี่ยเอแม่เท่มาจินารุข้าช่างกูเดราอันนี้กันบ่มาเจ้าหนีเนี่ยเจชีวายังติดข้าสาวนี้มาเนี่ยดูวิสังผิวเวทาร์เด๋นกาเก้าป่าเด๋ชีวายังตั้งวิกายท่าเด๋อพูดตัวอุเลป่าลาเด๋งาตายยาพูดเนี่ยประทันแสชีเด๋งาตายลูปีจินาเลตีบาร์เลยพูดว่าเลยลูพี่เมียกูยิ้มมาบ่าเมื่อลูจินเนติขวานนักการอเดรุขาช่างพยาอุรุมีพยาเจ้าจังบ่มาสี่เด็กเว้ยในยาขี้เหล่าตัวมาจังไหมขี้เจนอตัวเปลี่ยนงานยาเหล่าจ่าเลยไหมเส้นหน้าสี่เนาะตัวบ่เว้ยพูดสาวช่างมาบ่าทำไมไม่จู้ไม่สี่แนวตีแต่ละปุ๊บตุ้ดารอจ่ามาบ่าติขวานนักการลูนักจีเลยดูลูคู่สุยเนี่ยยึดตาตัวบริโดชุบแผ่สาวนิวยึดตาปูขึ้นดาวบีมาคู่สุยามีด้วยดมยาเล็กกงมาคู่ยาวมิวชาท้าบียามีงาตายเชิงซาด้วยขอบีอ่อนเล็กบากวยฮอกเย่บาปูจนว่าลุงลุยเซนซาเชิงเชิงบีมาเล็กแต่บาร์เลพูดกูยีราเล่เจสุเจมาร์เลติควานเนกูจนว่าลูเจเน่กับบาบมาชาบาพิซีพิลูมีเจนาบาก้ามาลีกวยงาบาตีนารอมเยาวนี้กวยทีโตทีตาวเนี่ยมาอัญญาตรตุตบะแต่ตัดดามุลุผู้อภิไม่ตินโลบาวมิ้วย่องเย็นเนาะอัตไนซงช่องมากวยโอเคบาโพจนงาบาตีนาโออัตไนซงลงจองอ่างแท้มาเมก้าวมาบีกวยอภูรุเปลี่ยนเนาะเมจนมะแน่งานายคันไอ้ยานูบิเมไอ้ยามะท้าผิดติโอชินชินลินลินเมียนแม่ย่าเรไอ้แม่จองซินซาณีมิเดจนเนี่ยมุซูจอทวาเปียวสู่จั่นซีณีตะเหมะอภูรุตีเนี่ยทุซั่นเนအပြင်မှာမုဆိုးကြောထွားချက်ပြုတ်ကြောလွန်နေတန်ကြားရတယ်ပထန်းဆက်ဆိုတာထူးဆန်းလေစွာကျွန်တော်အိမ်မက်အကြောင်းကြောထွားကိုပြောပြတော့ကြောထွားအလွန်အံ့ဩနေတယ်ကျွန်တော်ဆရာတော့လူတိုင်းတိုင်းရနေတော့တာပဲနော်အိမ်မက်တိုင်းဖြစ်မှာပါဆရာဆရာကန်ကောင်းမှာပါကန်ဆိုတာအလုံးကွာကြောထွားရအလုံးကောင်းရင်ကန်ကောင်းမေစေတနာမှန်ရင်တန်ပြန့်လာမေသူတစ်ပါးပေါ်ကိုကကောင်းရင်သူကလည်းကို့ဘောကောင်းမှာပဲလူတိုင်းအဲ့ဒီလိုစိတ်ကောင်းထားနိုင်ကြရင်အကျဉ်းထောင်ဆိုတာတော့ရှိစရာမလိုတော့ဘူးကြောထွားရည်လက်ကုံရဲ့တနင်းယူနေပိတ်ရက်တရက်မှာတရန်စုရွာတကြီးနဲ့သားနှစ်ယောက်ရောက်လာပြန်တယ်လက်ဆောင်ပစ္စည်းတွေနဲ့ထောင်ပိုင်းကိုကျွန်တော်တို့ညှော်တယ်မလားကျွန်တော်တို့လိုက်လာရတယ်ထောင်ပိုင်းအတွက်လက်ဆောင်ယူလာတယ်တာကင်ကျူတစုံနဲ့တောင်စိတ်ကျူတစ်ခုရှိပရိဦးနဲ့ခန်းတောင်မြင့်မချစ်ဦးနဲ့ပါလာတယ်ဂျေဇုတင်ပါရဲ့ဒူးဝါရည်ဖိုးတန်လက်ဆောင်တွေပဲခီးရောက်မဆိုင်အခုညီလေးတောင်းကျင်နေဒူဝါကြီးဒူဝါကြီးသားနှစ်ယောက်ကိုအဖော်ဖြစ်ခေါ်ပြီးတော့ကျွန်တော်တိခွားနဲ့ရှာကျင်နေသူတို့စားတောက်ရေးအပြင်လိုအပ်သမျှကျွန်တော်အားလုံးတာဝန်ယူပါတယ်ရှာတာပေါ်ဆရာကြီးကျွန်တော်တော့လိုက်ချင်သေးအသက်ကြီးနာတော့စိတ်သွားရင်ကုမပါနိုင်တော့ဒူဝါကြီးသားနှစ်ယောက်ကိုလိုက်ခွင့်ပြုရင်ပဲတော်ပါပြီဗျာကျွန်တော်မှလည်းတခြားဖွဲ့ဝင်တွေပါအောင်မှာပါကျွန်တော်တို့အလှပွဲပြီးနောက်နေ့မှသွားကြမှာဒါနဲ့ဆရာကြီးတို့တိခွားနဲ့ရှိရနေအောင်တည်ပြီးပြီနာဟုတ်ကဲ့အညွန့်တော့တည်ပါပြီဒရုခမြေပြားကြောက်တောင်ပေါ်မှာလို့တည်ရတယ်ဒီကနေ့ညညာအိတ်၃ရက်လောက်တော့တွားရမယ်တွားပြန်9ရက်လောက်တော့ကြာမယ်ဟုတ်ကဲ့ပါဆရာဒီလိုနဲ့ကျွန်တော်အလှပေးပြီးနောက်ရက်မှာကျွန်တော်ရဲ့ကိုအောင်ကြီးရဲ့မုတ်ဆိုးကြော်ထွားမြောက်တင်တောင်းနဲ့လန်ကျဲခေါင်နဲ့လန်ကျဲနောင်တို့ညီအကိုနဲ့ကိုကျော်ပါဝင်9ယောက်ခရီးစတင်ထွက်ခွာလာခဲ့ကြတယ်ဒရုခချောင်းကိုဖြတ်ကူးပြီးကဝဗန်ရွာဘက်ကားလမ်းအတိုင်းလျှောက်ခဲ့ကြတယ်။ရှေ့ဆုံးကကျွန်တော်ကိုအောင်ကြီးနဲ့ကိုကျော်အလင်းမာမုတ်ဆိုးကျော်ထွားနဲ့မြောက်တင်တောင်တို့ပစ္စည်းတွေဝင်လုံးရှုံထမ်းပြီးတော့နောက်ဆုံးမှမုတ်ဆိုးညီကိုလန်ကျဲခေါင်နဲ့လန်ကျဲနောင်တို့ဒူးလေးကိုစီထမ်းပြီးတော့လိုက်ပါလာကြတယ်။ကဝဗန်ရွာကိုသုံးမိုက်ခရီးလျှောက်ရတယ်။လမ်းမှာမုတ်ဆိုးကျော်ထွားတို့ပစ္စည်းတဲသူတွေကိုလန်ကျဲခေါင်တို့ညီကိုကဝိုင်းကူထမ်းပေးကြတယ်။ကျွန်တော်လွယ်လာတဲ့ rifle ရလည်းတော်လေးတယ်ဒါပေမဲ့မန်တင်းပြီးတော့ရှောက်ခဲ့ကြတယ်။ကိုဝပန်ရွာကကိုကျော်တို့တဲစခန်းမှာခဏနားတယ်။ကိုကျော်ကသူ့ရဲ့လူတွေကိုမှားချားစရာရှိတာမှားချပြီးတဲ့နောက်ကိုကျော်တပည့်တွေကမုတ်ဆိုးကျော်ထွားတို့ထန်းသမားတွေကိုဝိုင်းဝန်းထမ်းပို့ပြီးလိုက်ပို့ကြတယ်။ဒရုခကြောင့်တမိုင်ခန့်လမ်းလျှောက်ပြီးဖြတ်ကူးကြတယ်။တပတ်ကန်တော်လန်တိုင်းရှောက်ကြတော့လမ်းအကျဉ်းမြောင်းလို့မုတ်ဆိုးကျော်ထွားနေမြောက်တင်တောင်းလို့ဓာကူစီနဲ့လမ်းရှင်းပေးတယ်။နောက်ကတယောက်ချင်းစီတန်းပြီးတော့ရှောက်ရတယ်။ကြောင်ကန်နှစ်ဖူးဖြစ်လို့လမ်းအကျန်းလာတယ်စကားပြောရင်းလျှောက်ကြလို့တောကောင်တွေတော့မတွေ့ရဘူး။မွေတွေကြွက်တွေတော့မကြခဏတွေ့ရတတ်တယ်။
Jati Uru Ere de Tapilu, Mopan Geno Machu, Nile Sani Lama, Inca Shualiu Jaute. Inge said in Lope, she a Jatini. Tanga and whom ye bema, Dita Jim Pibio, Tanga Saibi, Sweet Jinne Jolly, Continually Pibio, Mosu Lantecano Niegoa, Jama she and Luru, Missabi, Guni Tano, Jabiama she, Lumashi, Denu de Loma Nia Bidi, Mosu Jotwane Dinta, Lantecano Niegoa, a mere chapio jari, Mosu Jotwai, Season Gamuja, Balari Hinu, Nuibune, Taminta, Jinui de Wubeshi, Mibu Napune, Nasan Quebi, Chapio Jaro. တနအီတွင်ကျက်ပြီးနေလေစာဘူဘူးနင်းနွေစားတောက်ကြတယ်။ချောင်းကန်းနှစ်ဖူးပြင်လို့နေလေခင်ဖြစ်ပေမဲ့နေထိုင်ကောင်းနေ။တောင်ရစပါးရှိသိမ်းပြီးစားဖြစ်လို့ရှူပြန်နဲ့တင်းတင်းလေကောင်းလေတောင်ရှူရတာ။ရှင်လန်းတက်ကြွားပြီးပြီးမောက်လွမ်းဆူတတိယလာတယ်။နေလေစာစားပြီးနာယီဝက်ခန့်နားပြီးတော့အင်ခါရွာလူတွေကိုနှုတ်ဆက်ပြီးခရီးဆက်ထွက်ကြတယ်။အင်ခါရွာမိပြန့်လွင်ပြင်ကိုလွန်လာနေတောင်ကျီကိုရောက်
ကျောင်းကျန်းပြန်ကျောက်စရစ်ခဲရီကိုလှပစွာမြင်တွေ့ရတယ်။တောက်ကြောင်းရီဖြစ်ပြီးတသွင်းသွင်းစီစဉ်နေပြီးတော့ဂျင်းငယ်အော်တန်တွေနဲ့တာယာဂျင်းနူးဝဲကောင်းလာတယ်။ချောင်းစုံဖြတ်ကျော်ပြီးတောင်ချီရှင်းအရှောင်းမှာတပင်ကိုင်းကဆုံနေမှာပေါက်ရောက်နေတဲ့တိခွားပံမျိုးစုံတွေ့ရတယ်။ထောင်းပိုင်းတိခွားရီကူးမှာလား။အခုတည်းကိုကျော်ဝင်လေးနေမယ်။အပြန်ချီနေရပေါ့။ဒီမျိုးတွေကကိုကျော်ပြန်လို့စက
ချင်လို့ပါကျွန်တော်တို့အုပ်စုခဏနားတဲ့အချိန်ပါလာတဲ့ရေဘူးတွေကိုရေဖြည့်ကြတယ်မြမပြည်မြောက်ဖျားမှာရှိတဲ့တာယာလှပတဲ့နေရာတိုင်းကိုလူတိုင်းရောက်ဖူးကြမှာမဟုတ်ဘူးကျွန်တော်လည်းလွတ်လပ်ခွင့်ရပြီးအခွင့်အလမ်းတင်လာကြတာရောက်ရှိလာခြင်းဖြစ်တယ်နောက်မှရောက်ဖို့အကြောင်းမရှိတော့ကျွန်တော်ခီးပြန်ဆောက်ဖို့လူစုတဲ့အချိန်မုတ်ဆိုးကြော်ထွားပြောင်းနေလို့စောင့်ဆိုင်းရတယ်မကြခင်သူရောက်လာပြီးဆရာကြီးရှိပတ်တန်ကြလို့ကျွန်တော်သွားကြည့်တာစပတ်ကြီးမွေကြီးဗျာနဲတဲ့ကောင်ကြီးမဟုတ်ဘူးခုနတောင်ကျဲရေရံလေးမှာငါးပတ်နေတာကိုလုံးကြီးနဲ့ပခန့်လွှဲတယ်လို့ပဲတပွန်းပွန်းနဲ့ပတ်နေတာကြည့်လို့တော့ကောင်းသေးလာဗျာသွားကြည့်အောင်စပတ်ကြီးမွေငါးပတ်တာကြားတော့ကြားဘူးတယ်မမြင်ဘူးလို့ပါကျွန်တော်တို့ရောက်တော့ရေခန်းနေတဲ့ရေအရငါးကိုဖမ်းဆားနေတဲ့မွေကိုတွေ့ရတယ်ရေနေသွားတဲ့ရေခန်းအတွင်းမှာပေါ်လို့ပေါ်နေပြီးခုံပေါက်နေတဲ့ကြောင်ငကျင်းတွေကိုကြီးမားတဲ့ပါးစပ်နဲ့တကောင်ချင်းအပိုင်ဖန်းစားနေတာကိုကျော်ကတက်ပုံရိုက်ယူတော့မီးအောင်ဖျက်ကနေလင်းသွားတာနဲ့စပက်ကြီးမွေကကျွန်တော်တို့ဘက်ဆက်ကနေခေါင်းလှည့်ကြည့်ပေမိထွက်မပြေးရုံနဲ့မကအစာစားတော့မပြည့်ဘူးမင်းတို့တော့ဂယုမဆိုင်ဘူးလို့ပြောနေတယ်လို့ပဲကျွန်တော်တို့ကလည်းမမြင်ဘူးလို့ကြည်တာသူ့ကိုနှောက်ယှက်ဖို့တော့မဟုတ်ဘူးမြစ်တာပို့ပြီးကျွန်တော်တို့ဘက်တောင်တက်ခရီးစတင်ကြတယ်ဒီခရီးမှာတော့လန်ကျဲခေါင်တို့ညီကိုကဥဆောင်နေတောင်တက်လန်းမဆောက်ချင်းမရှိပဲခက်ပြေပြေဖြစ်လို့တော်တော့တယ်တံပေါ်တော့ဖြစ်လို့တစ်ပင်တွေသာအလူရဲ့ပေါက်ရောက်နေပြီးအောက်ခြေမှာကျုံပုတ်ငယ်တွေပဲရှိတယ်ရွက်ကြွေတော့မဟုတ်ပဲအမြဲစိမ့်တော့ဖြစ်လို့လမ်းလျှောက်ရတာခြေတန်လုံလှတယ်တောင်တန်လန်းပြေးပြီးမှအရေးရဲ့အခွေခွေအထက်ထက်မွေးလေးမွေးကောက်လမ်းပေါ်မှာရှောက်လန်းနေရတယ်နေဆောင်တော့တပြေးပြေးအေးစိမ့်လှတယ်တောင်တက်မုတ်ဆိုးလမ်းပေါ်မှာပြက်လဲနေတဲ့တစ်ချောက်ပင်တပင်ရဲ့ကွာချားမှာအဖြူရောင်အတန်းခိုင်လိုက်ပွင့်နေတဲ့တိခွာအုံကိုတွေ့တော့မုတ်ဆိုးကြော်ထွားဓာနဲ့အตาရခွာယူခဲ့တယ်။ကျွန်တော်တို့ဖွဲ့စကားတပြောပြောနဲ့တက်လာကြတော့တောင်ထိပ်ပေါ်ရောက်လာတယ်။ပစ္စည်းတွေချပြီးခဏနားကြတော့လန်ကျဲခေါင်ကြီးဒီတောင်ဘာတောင်လို့ခေါ်လဲကွ။ဆရာဒီတောင်ကဖုံရင်ခချောင်းနဲ့နီးလို့ဖုံရင်ခတောင်လို့ပဲခေါ်ပါတယ်။ငါတို့ညအိယမေရဝံရွာဘလောက်ဝေးသေးလဲ။ဆရာဒီတောင်ဘဝဆင်းပြီးနည်းနည်းသွားရင်ရောက်ပါပြီ။ဖုံရင်ခချောင်းကဒီတောင်ဘဝမှာမြေပြားခံပြီးတော့တရုခချောင်းနဲ့ပေါင်းနေစရာတရုခချောင်းကတော့ဒီတောင်ကိုွက်ပက်ပြီးတော့စီးတာကျွန်တော်တို့တောင်ပေါ်တက်ရတာချောင်းကကောက်နေလို့ဖြင်းလန်းလာရတာတရုခချောင်းကတော်ရှိနေစရာကျွန်တော်တို့ညာအိမ်နာမည်ရဝံရွာလေတရုခချောင်းပြီးမှပဲရှိပါတယ်တောင်တက်ကြပြီမေတောင်စင်းရမြန်းဆန်နေတောင်ကြီးဝါတော့နေမြတ်တော်ရောက်တာနေကျွန်တော်တို့ဒုက္ခရောက်တော့တယ်တောင်ပေါ်ကျွတ်တွေကလူသင်ကြားတာနေတရန်တန်းနေစီးကျူနှိပ်စက်ကြတယ်တော်စီဖနဲ့ကိုကုတ်တွေလိုက်ပါလာပြီးကျိုးပေါက်ကဝင်ပြီးတော့ဂျိတ်တွေကိုဖောက်ပြီးသွေးဆုပ်ကြတယ်။ညက်ဖနဲ့စီးကြတဲ့မုတ်ဆိုးကြော်ထွားလို့တော့အတော်ဒုက္ခရောက်ကြတယ်။ကျွတ်တွေကအောက်ပြားမြှို့လောက်ရှိပြီးအလွန်သွေးဆုပ်တန်းကြတယ်။တော်ယုံနဲ့ခွာမရဘူး။မြဲမြဲစွာကန်ပြီးတော့ဆွဲခွာမှကွာတယ်။ဝေယုံပင်တွေပေါ်မှာလည်း
ลูตันจ้าเนี่ยคงช้าใจจนว่าโต๊ะสาวอุทุสาวมีกูเอาจี้อ่ะไฟฟ้าอุทุสาวทารุโต๊ะบีเม่หมกซูพวยเนี่ยกูจอดูว่าโต๊ะแค่ไรใหญ่เจ้ากูเลยด้วยเขาเนี่ยในยุทธวิวเลยตุ้ยสู้จ้าลุลูลูเลยเลยพี่หนีใจตองจีสั่นเจ้าชาวมายี่สิบจ้าอย่าบีนานานี่นี่จุดอยู่ควาบีพนันเนี่ยเบาใจตุ้ยรีบแป้นช่วยน่าใจจุกไอเดียนี่ยามาเลยแต่สิเสียน่าเจมีตุ้ยโตเนี่ยมาเตะบุแล้วเจ้าหน่าว่าใช่ ที่จุดเรียนโดยสารวิสัยเสกังเราไว้ด้วยบีตัวว่ามาคว้าชาละก็งี้ตีอ๋อเจ้าเสียบ้าละแล้วเจ้าหน่อยอ่ะที่จุดเรียนเลยปกติที่เราไม่เช่าเนาะซีว่าจีงงเนี่ยมั่วซุยเรียรอที่จุดเรียนมาเจ้าผู้ใหญ่ซีว่าเป็นเนี่ยกันไรมูเปียวเปียวจ้าตัวละมั่วซุยจอดไว้มีเรื่องอะไรซีว่าจีเวท้าไปเลยมีเงินเบี้ยวจุดเรียนมาแก้ผู้ละจันนรัวซีว่าจีวซีลีเป็นลูกตาจ้างงน้ำมาผู้ เอริโอคงสอดคงสอดพี่ยารอรับบอบยามุสูจอทว่าสกาเจ้าจินรู้ไว้ยิ้มมีเลยเนี่ยตอนนี้ว่าเราจอรอสิงโตอยู่เจ้าเจียงยงเงี้ยพี่อยู่วัยยงเนี่ยโชคทวีบีตัวสูนอะไรสั่งเจ้าจีไอเนี่ยสิงสันหรือป้อมยาเลยมุสูจอทว่าตีบีเลยอารมณ์เมดีตัวสิงโตตัววันเนี่ยสิงหรือสิ่งเลยเมตีท่าจ้ะสกามาพี่เนี่ยสิ่งนี้มาเต้าเนี่ยเชิดแต่ลวงเช้าบ่ะจินรู้เชื่อใจอันนี้ต้องเป็นของพี่แกจ้าบ่ะ มูสูจอดทว่าเจ้าลุงมาส่งเงี้ยว่าอดแต่หนุ่ยใจอยากไปโตตัวแล้วแต่ใจอยากลุกจินรู้เพื่อนนี้จะอยากเป็นสิวพี่แค่ป้องเอาเนี่ยเฉยสั่งเจ้าพี่ไปจินรู้เพื่อนพี่นั่นเลยโตว่าเอากูด้วยอะไรเสกังก็เชียร์โตว่าเอาจีอยู่ให้ส่งเนี่ยจินรู้กูเอาจีอุ้มยัยพี่ไปแต่เขาสิเฉยเนี่ยอันนี้ยาวตาเนี่ยพี่ชายเลยจ่อเขาสั่งว่าตัวเนี่ยว่าเป่าตัวเงาเจ้าก็แม่พี่เอาเลยว่าเอากูจำแล้วพี่เอากูไปเอากูมูสูรูพี่รอเลย จนเราเล่นเจ๊เขาโน้มโซ่ยี่กูไม่นี่ละตัวเราเล่นจนเราเชื่อเขาจีบีและส่วนพี่อะไรเช่นไหมเล่นเจ๊เขาว่าเสียอีกตัวไปจนเราหนีไอ้เมย์ระวังจ้าที่โดนโจรในเจ้าบีจ้าวัตตาและสังบีบีเอาและมึงไปกล้าขยามีลุงพี่เอาพวกเขาหนีเสียอีกเขาหน้าโบ้เล่นเจ๊เขางาจ้าวตาจิ๋วพาและสังบีอามเลยเส้นซานี่ตัวไปวันนี้เขาวัดโตโตบีวันหลังโชว์บีเล่นเจ๊เขาโน้ยี่กูอัดใส่ กูเอาจีเน่กูจะรู้ว่าจะใส่แทนใจมูสูจอดทวันเนี่ยเมียวเต็งตังนัวเสียขาเจ้าเนี่ยต้องสั่งหนุ่ยแทนใจอย่าลืมอาเจ้าสิ่งที่จอดทวันเนี่ยเรื่องเพี้ยนจะรู้ค่ะช่างกันนะผู้ชาวไหลเอ็งจีงาเสียแค่ชีเดียวช่วยพี่น้องพะมูเอ็งหนุ่ยโตเมียตุยอะไรช่วยสิ่งอยู่ในช่วยด้านเนี่ยโตเลยเขาพี่ไปเมื่อแทนตาเลยช่วยพี่แอนดูเลยช่วยด้านเขาเจ้าเนี่ยช่วยลูกจีเอ็งมีอะไรวัดวิถีทางเลยจันนรุเอาสู่กลีลูกจีไม่จะไว้จี
ယ်။အိမ်ရှိမှာတီးတန့်အဆောင်တစ်ခုစောက်ပြီးတော့စပွဲရှိနေထိုင်ကုန်ရှိတွေချတာတယ်။ထိုင်ကုန်တွေအနည်းမှာကျိန်ပလက်ကလက်ထိုင်ပေါ်မှာလူကြီးတယောက်ထိုင်နေတယ်။ကျွန်တော်တို့ဖွဲ့အိမ်ရှိရောက်တာနဲ့လှမ်းမိတယ်။ကျွန်တော်တို့နားမလည်ဘူး။လန်ကျဲခေါင်ကနားလေတယ်။ရဝံလူပြန်ပြောတယ်။အတော်ကြာပြောပြီးတဲ့နောက်အဲ့ဒီလူကြီးကလန်ကျဲခေါင်နဲ့လန်ကျဲနောင်ညီကိုဖလဲတကင်းနှုတ်ဆက်ပြီးကျွန်တော်တို့စပွဲမှာနေရပေးတယ်။လူကြီးကအော်ခေါ်လို့အိမ်ပေါ်ကမိန်းမတယောက်မိန်းကလေးတယောက်နဲ့လူငယ်တယောက်ဆင်းလာကြတယ်။လူကြီးကလူငယ်ကိုအမိန့်ပေးတော့အိမ်ကောင်းရင်မှချိတ်ဆွဲထားတဲ့မောင်းသုံးချက်ထုတယ်။၅မိနစ်ခန့်အတွင်းလူငယ်၃ယောက်ရောက်လာတယ်။နောက်၅မိနစ်ခန့်မှာလူကြီး၅ယောက်ရောက်လာတယ်။ရဝံလူကျွန်တော်တို့လန်ကျဲခေါင်ကမိတ်ဆက်ပေးတယ်။ဝက်လေးကောင်လည်းသူတို့အပ်တယ်။မိဖို့သူရှင်နွေးကြိုးသူထမင်းချက်သူတွေအရှူရှူရောက်လာတယ်။ဟင်းချက်ဖို့တော့လူကြီးသမီးကဥဆောင်ပြီးစီစဉ်နေတယ်။ကျွန်တော်တို့ဖက်ကားရီတိုက်တယ်။အမီးတော့မပါဘူး။ခန္ဓာနာပြီးလန်ကျဲခေါင်ရဲ့စီစဉ်မှုနဲ့ဒရုခမြေတွင်စင်မီရေချိုးတယ်။ညနေဆောင်လို့အေးပေမဲ့ကျွန်တော်တို့လူအကုန်ရေချိုးကြတယ်။တောတူလာရပြီးခင်းကြီးပန်းလာလို့ရေတွန်းအားချိုးလိုက်ကြတယ်။ရေချိုးနေတဲ့အချိန်လန်ကျဲခေါင်ကဆရာကြီးဒီကတကြီးကပြောတယ်။ဝက်တွေယူလာလို့ကျေးဇူးတင်တယ်တဲ့။ညကျရင်လည်းတရွာလုံးဖိတ်ခိုင်းထားတယ်တဲ့။လမုန်းပွဲလှုပ်ပေးပြီးတော့တရွာလုံးကိုကျွေးမေးတဲ့။ကောင်းတာပေါ့ကွာ။လမုန်းပွဲဆိုတာကြားတာကြားဘူးလား။တခါမှမကြဘူးတွေ့ကြုံရတာပေါ့ကုကျော်ကတော့ဒါမျိုးတွေဝါသနာမပါဘူးကွစိတ်ဆိုးမယ်ထင်တယ်ကျွန်တော်လှမ်းစတော့ကုကျော်ကထောင်ပိုင်းကြီးရဲ့စိတ်ဆိုးဖို့တော့စိတ်မကူးမိပါဘူးဗျာပျော်လွန်းလို့ဝဲဝန်ဒီကဝတ်သားအလွန်ကြိုက်တာကျွန်တော်ဒီပွဲမျိုးကြုံဘူးတယ်အလွန်ပျော်ရတာအားလုံးပြောထားမယ်နော်သူတို့ခေါင်ရည်တက်ရင်မူးကောင်တော့မတော့ကြနဲ့ဘာလို့လဲဗျမူးပြီးတော့ရမ်းမှစိုးလို့လားမဟုတ်ဘူးပြောမူးပြီးအိပ်ပျော်သွားရင်ကောင်းကင်လေးတွေလှုပ်ကုန်မှာစွန့်လို့ကျွန်တော်တို့ရေချိုးပြီးတော့အဝတ်စားလဲပြီးအနှွေးတွေတွေဝစ်ကြတယ်။
Mousu Jotwa, Jino Junare Randalong Taubilu, Jino Chambi Taujaye, Inshin Tajiwa Taito, Nenge Mi Jibi. Nyama Gawes Dizian Talu, Kongyi Tai Mamulu, Kunenebe Taupu Biore. Nya Kunanai Kama Puesare, Mi Waime, Tayuan Long Lajare. Sing Urune Kongyi Tebi, Shuale Quimbi and the Ji Aishima, Mibo Waime Bio Gajare. Jino Ru Watango Ne, Wasabari Boma Satapu Sizian Bire. The Gia Jino Bima, Jing Belekaletai Ma Tai Mi Kongyi Sonide. Jino Ru Ekena, Amuta Miri. Mibo Yu Biu Lubiri Wanga Bide now. Tetia Jane Yama, Jinaru Ekane Muta Miria, Gabu La Cori, Jino La Cordua, the G at the me, Jino Magara Town Kanye Biavi Mimishao, Leswe be your Cori, Dika Lanjekawa, Duru Biori, Sia, Lighta Dwaba, Duru no the Lube Lilo, Maile Kisa Machu, Malaitwa Yaya Jalime, Jino Nime Yaro, Ganla Galane Lightwa Yari, Shokta Dia Mima Nio Shambi, Mibo Wipe Letin Sapio Gayari. Pongtan Africa time ma shi de lu yai pongtan ne tu la de aka wai wo minat chin sai no ma jaw thwa ne myaw tin taung lo a atwe ku si ne ye bae baw mi shi a pya ku si ne ku aung chin ya rawan ma lat lat le ne yaung ne ku jaw a ro rawan ma lat lat wa wa yi ne yaung ne lan chen khaw no nyi ku a ro rawan saka tat lo a sin pye la de a sin ma pye da chin no ta ji ku rai shi ma tu tami ne twae ka ni ya da a na la de pongtan si che tai mhan aw ma ka nai Kanakana malu, the G the Mia chis away, she more be bien bide. The wine be narrow, not away winga jabiane. Geno nari puema, good when a good time be call ye tau jari. Mute the Mia waji down ye call ye te baby, the quate do tau jari. A mule le con bide. Mute the miri pibi me, through a door tongue and jari. Genoaro, good job martalu, think without you. The sign be or the sign winga jabiane. Lunero, wine jimmy, lumia wine te be your gajari. The PP at the G the river, Balari. Mula Javi Soro, Agaga Jan Lari. A mute the Miri, Coco Kiki Jitama. Bone down around Nuan Tuarori. Geno Nijanga Bio Nari. Geno Drepo Ali, Geno Yichi Gibio, Tagabu Makoro. A two Drepido Way, Kawi Tauni Dori. Bata Zagaji Matulu, Lehan Nebbi Zagab Biori. Duru Chate, don't wet Tahia, Dogauni. Mil Dima Bavi me, Hinka is Retri Tetari. Nunu Naneto Mahobu. Jayon Lawe, the Yalong Sata, Tauta, Biosia Gaun Lari. The PB Nyana Lari, Gadua Gabi, Tautua Tauni, Lunga Dwari, the PB Biagoni. Genole, Nisi Pianu, Lan Shapu, the Ruka Tangba Trakeri. The G the Mine, Genonoga Lipa Lari. Tanga Bama, Shashi Gwimpianu Pianibi, Gansama, the Binri Shide. Then we ne Coco Kiki, she then we tell. Geno Lanjido, the Binima, Dwego Zine, Tiny Jari. The G the Mia Time Malalu, Lahan Chi and Nem Mede. Geno Kong Yambi, Gawes Yu Biangere. The Gia Geno Lan Corbi, Kong Yi to Quai Te Bibi or Quachin Taibi Tau Jari. La Mote Can Shido, the Gia O Biobi, Majagima Bontan Jetwari. Gawes Biso Me. Geno the Gia Yu Biangere Jari. Now by my canna way, they see the rene, soon ya needy. Geno Bore Egama Ea Bian Bitari. The Gine, the G the Mine, the Kanati Windwa Jari. Geno Pue Winwe, Dia Ma Yamala deu. Geno Tiao Pepea with Yubi Ea Winne. E cande ma, Million Pua Million Yau Jani. Deni Long Pin Malu, Matagi Geno Epio Dwaro, Mene Muli Ma Dee Nurori. Bima Hotanui Jalu Giro, Geno Pue Winne, Beetia Pianabi Epio Ni Mamadeu. Geno Outer Simi Miana Debio, Bo Pianta Larete, Liga Dama the G the Mine Sone. Duma Zoidia Nuni had duty. Geno Bion Chuchune no Sebi, Outer Sentuari. Geno Pia with you be there now, Nya Dan Widi. Doya make he the shout, a song shout room, Yeta Buri. Be there now, Outer Seno, the G the Mia, General Manessa Sabu Drabianide. Setwe Biosubu, Pada Zaga Simipinu, Geno Pama Biorobe, Deruka Changba Trakede. Maneki and Liao Jasa Pianu, Lia Tanshin Lessani. Changne Maro, She Nguine Nimoni, Mu P. O. Sainide. Then now, baby, tongue about my jenny day. Geno Lego, E set there tea drinks out late, dog. Lansane, Bione, Tissia, Gowney, the tea the mule, dreary. Geno Lego, kind tabby or stray corny. Dina, imbago, lado, Sazia, being sentari, the gia tie soundy. Sazia, copo gay, what tahine, gang yenry, Tassia, pakai.
ကျွန်တော်နဲ့တကြီးစားတောင်းနေရဲ့ချိန်ကျွန်တော်တို့ဖွဲ့ဝင်တွေအရာနိုးလာပြီးစားတောင်းဝိုင်းဝင်ကြတယ်။အေးပြည့်နေတဲ့မျက်နာတွေနဲ့လန်ကျဲခေါင်းတို့ညေကိုရောက်လာလို့တကြီးနဲ့စကားပြောနိုင်တော့တယ်။ကျွန်တော်ကတကြီးခင်ဗျာဒီဝါနာမည်ဘလို့ခေါ်လဲခင်ဗျာ။စီအွန်လန်ကျဲခေါင်းကမြန်မာလူရှင်းပြတယ်။ဆရာကြီးစီအွန်လို့ရဲလို့ခေါ်တယ်။မြန်မာလူဆိုရင်တော့တက်ကယ်လွင့်ပြင်ရွာပေါ့။တ
chicken at the nasa in a lanchy meeting. To my lip, the genie. Jacko tail with Sambi, Jacko saw, boa tongue tabby me. Oga wigger, boundly jounty as a gallop whippy. A thigh ye a while young pippy, Nilum ye con gambio, Sabinly gowny. Yanabo ma bama che ta tara machine. The bawa labby. Genoki trouble pins in yarori. Boa, geno na maqua. Geno we a yated genie daddy. A thin pin be no imboa simbo alone. Moa, geno, dabi, cane windwari. Tranaro, Naga, Nagan, lay gin lambi, a mount towny, she less so new, geno, lay up and let the dreamer whippy. Geno ye, lay up and let the dreamer whippy. Geno, to my lalio can be no settle, to my pioni yani, near you way lari. Genoki, trouble she knew, outtago sing ye, the gia acans away my tie soundy. Geno, less so no sepido, see on joa, trala gay daddy. Do you alone wine tibi? Lepia no sandy daddy. Geno, the G in bed, Lepia, Legido. Get in Balgani, Legambo, a wire on Lee Shambi, no sandy, shari, mow out, dreary. Geno, Lepia, Lepia, no say, Kay sayarori. Where we are long goosey at reading it, they say so, I shall lang eddy. Geno, I sing ye move, pew quabby, and leave my she a mosu jaw trowel. Minunya, betwani alley. Now, like shardy. Mamiba, Nisya, eh? Lungi, we gay saba. Minu gay sally, then ya long melagua. Namaro diote eara. Sell geno me mare. Geno we matuabo. Changa and the poor tibinu al mabe shini jar. Oh, eh, minu drevilla. Doro ho de gaunui. Dia gala tari say so in balloon lonely. Dido lanje kawa wim biore. Eh, you dream of bunesia. Pier the namashu. Mute the miria da the boar doing. Alo simpi. The bomb doing da. Shawa shark can ya be your joti biama. Dasu minu alo simpiable. Alo simpia siae, lanje kawa siaebe. Tu may die general to do matin lina lo song era. Siao, simpia mula. Moa do larino. Labare. Dideka ngain toadua general gurai. Tu mau general ye pia mi mire. A yang sane the pawa lani, the lau lani. Yin yi ji ji mi malu wisimbe. Lundia la babi. Jetty ye she name me pitching. Chetin the yalu, gojo mi pite. Tane, good joy. Balu, nyaka, wema, double me yatale. Genole, chini gambio. Yo no, double yapu me, Doresia. Pianjama jaitabo. Bale, come ya, lemon wear taga gin de lula. Gajana borsiae. Lumpiosia gong your baby. Mosu jotra, wimbiore. Sia jotria, what one it again, lino? Hope, babia, ni maniawe. Lampune lancure. Thurunia, geno, why sway? Geno, swigane pa, dorave. Tari may loan the walk on your chisia gown area. You be well at labo. Along the walk jars was in a jarry. Gay, Joe Twanny didn't down jump your wow. Joe Twa. Ja, Geno, let's see be. Geno got my linemia, AC eat it. Didn't down got my linemia, natural eat it. Take the walk on area. Lally, lally. Tari may, see I got my little dot dama pew. A me, meanwhile, two got my ling, I got my ling lonely. Then ya do it, I'm ya, buying peony jarry. Sia. Dinita, general candy near Ninavi. Dima, Jane Paul Bama, Lisu Rawane, Candy Shan Rini Jari. The two Sagarima, Thandra and Ning and Rebe or Debe Duri. Lahan is Sagabio in Nali Luri. General Candy Shanero, Don Nizati. Nabio Siarua, Dibu Lamon Lucori. Lama Diditama, Lamai Lucori. Lamoa Shambi Bega Kovasia. Tane Jotwai. Go on detail, Mimala. So so at the Gima Sato, Mima di. Hopa is ya. จโนลีลลลลลเนี่ยถั่วล่ะจโนรู้ซีอุ่นชัวถั่วกวินเซมาขณะนาบีส่องซ้ายหนีได้เจ้กูอองจีเนี่ยอนุติมีเตียกูตุยยาดิอีซีซัวสกาเปียวเปียวช่ำลาจายอนิอูชอกตอกูอองจีอ่ะเสียอีตะยอสินรีออกผิดกอมิจโนกอมมาลีแน่ถั่วกวินเซทีไล่ปูจีเนสุราเนส่องเนียล่ะแกกูอองจีกูรู้นอกจาหนีเลยมิดีญาญาเอียมายั่วหมอบุตอเรมาเอียมามองยิงกอมมาลีโน่เซ่ไล่ไปรอโอเคเสีย
ကျေးဇူးကပါလို့ပြန်လဲနှုတ်ဆက်ပြီးနေရမှာရက်ကြံခဲ့တော့တယ်ကျွန်တော်တို့ဖွဲ့တရုခချောင်းကိုဖြတ်ပြီးတစ်ဖက်ကန်းကိုကူးတဲ့အချိန်ရွှေကျင်နေတဲ့ရဝံအမျိုးသားအမျိုးသမီးတွေနဲ့တွေ့လို့နှုတ်ဆက်ကြပြန်တယ်ကျွန်တော်တို့ကလည်းလက်ပြပြီးတော့နှုတ်ဆက်တယ်ချောင်းကန်းနှစ်ဖူးကနေတမန်ခန့်ရှောက်ပြီးတော့တောင်ပေါ်တက်ရပြန်တယ်ထုံးစံအတိုင်းလမ်းကျဲခေါင်းတို့ညီကွာရှေ့ရလမ်း
qua, đã thả rau cao nào bộ. Bà mà lù, à phê em yêu, rô văn lù, à phê, à mê. Lì xu à, à bà à mà, khán đi xa, xô mê lù khó đi. Bà mà lù, chân nô, ngà ù rô văn lù ngà bê. Lì xu à lì ngà, khán đi xa khó. Chính bó rô ngà yên lù tàu nè. Chỉ đi à ngà ù rô, rô văn ngà bê khó bì. Lì xu à ngà, chính bó à lì ngà bê khó đi. Ngà ù rô, rô văn à nà, lì xu à nà phù. Chính bó à nà. Nhất sĩ ủ rõ, rõ rõ mê lưu khó bì, lì xu à nhé sĩ. Trí cử, rõ rõ thị, lì xu à lê thị bê. Lì ủ rõ rõ à bà lì, lì xu à lê. Chính phô à mà lì, ngá ủ rõ, rõ rõ phân hoa, lì xu à ngoa. Chính phô à mà ngá lưu khó đi. Sẽ yá rõ rõ sạc chi tì chì yên ọ, tì kà nì tì xe ủ, rõ rõ lưu ế bió rõ mì. Thị, nà, thô, à bà lì, phân hoa, chú, sẵn nghị, hị, tà cù. Thì xe lưu khó đi. Ê, cho thôi. Mình đủ khán đi xa xa gà này rồi ní xa bì ở tù bà lì mì. Ngà rù bà mà xa gà này rồi mà tù lao quá. Hô bà rì xìa. Chính nà rù khán đi xa này rồi quán. Lì xù, chính bó xa gà rìa xìa nì. Trong rộp nhá mía tù lù, xa gà bió yên ná lì chà làm nhá rì. Trong trái khí yì mà, xoá nè ní nè thiên nì. Lên lì xì đi. Trong trái gù mình nì nè xe khán tên yà bì. Trong trái gà tập hết chết trốn tàn hồi cha nhà đấy, tổ chết trốn tàn mà hậu phu, xóa chết trốn tàn, rồi quan xóa tây hoa nên ní bị, nên chết khỏi, xóa nên ní bị mù là, xóa chết trốn tàn cha nhà đấy, hậu thế gì à, rồi quan xóa tây hoa bị, chỉ nói được tổ sư phe, sang trang cho bí liền nào, sai biểu chàng để chàng truy nhà đấy, lấy món này chơi gô bên người phe bị, tập hết tàu sao mà, tập hết bên người, đi cả trên sai biểu ní này sai thái, xóa lia từ lúc khai trang cái bao mỹ tiền bị, anh chị tổng sẽ khai sĩ đấy. Anh lý rùi à tất kè mù hóa thay nhàng à anh lý rùi. Đào vì mẹ tất yà tàn xì mì, xin đi đi cha sao thả lụ. Đi hòa mà, khi mì bì nhà trái trùi xì mẹ lù mang xa mì đi. Chàng lưu tàm à tù nè trùi lụ, làn chế khảo nụ sạc áp bèo chà đi. Chàng lưu tàm à lần nhu thù bì, xóa lèo nhu bè đi. Chân hoa lăn bèo đi. Làn chế khảo yì, xô tì đi. Đi hòa mà nà rù, xa tòa yào. Xìa, xa tòa mẹ khí yà, xóa lìa tòa yà mà. Xóa lìa lù chì yên khăn à huyên nà bì mà. Để rút khá cháu cho bí ở tòa nhà mà. Ê ê, ở là xù lê tòa chả là bộ. Chà lâu tâm á lưu dì ảnh ổn lại bù rê. Lưu dì ảnh á chì ràng xì mì sai phía bì. Tì lông cho cháu rì tài lâu thả rê. Ở khen nè gà bìm phía bì mê. Ở mù á tắc kè mù. Lưu dì ảnh xì ủi sao trò. Lại bù rê chà lâu tâm á lãng ổ bèo rò. Ê ảnh bò tắc gà. Rò quan lưu nghe tử nè lưu ý tèo xên là rê. Tân hát rùi cánh sáng thả rê chân rù mì nò. Bà chà mà dùng tòa hẹn xì bì mê. Lãn chế khẳng hòa rò quan lưu xên bìa lù. Ê ảnh bè khó bì. Ê gần sắp với mà, nì à bì đi. Lưu nghe à chân hồ lãn xuê nâu sợ bì, tù phì lưu chí nè mê sợ bì đi. Chân hồ phá khá yì nè ê khá nì. Lưu nghe à mưu nè sai bìu yì tên nà xì, bà mà sạc à lè bìu đà đi. Tù nè mê à yên trù phì bì rò, phì nè mê à, ưu yên phong sàm phì chàng mê sợ bì đi. Bà mà sạc à bìu đà lù lùn xìm bì đi. Chân hồ tèo chên mê sợ bì đi nào, chân hồ bà lạ rè răng tà lông chúng nó mà xí xem machine ở nhà cháu, chúng nó lúc về lưu khôn yêu phiền lụ, tao quên chỉ trang biểu bị mẹ mày cháu, xem tên chỉ trang biểu biểu, thằng mình quên biến nó đi, thằng mình vay anh mày bộ mà biết đấy, sau quên bộ mà, xin lưu cho anh trâu thay đấy, thằng mình trâu triệu cha thay, lấy mà chết ta này, tìm mò tìm hết, nhiều tiền đâu nữa vậy, chính là mình đã xem này cho khách mấy gì đấy, thằng mình sao buồn lấy xí quẹt mà truy áo, xuống lên mà biểu, cho thoa sau quên ông cả, lấy xí buồn xí quẹt của nhung cha đâu mà truy áo bị lấy xí nhà đấy. Hình khai xôn nữ à, vô xe bình nè bíu nâu thả lê xôn nữ. Sân lưu yà thamien đau gồ phì đọ, thamien à sư sư phíu phí nì đê. Ngươi đã thong đong thả bì, ảnh nà tà tên nè bù nguy nì đê. Thamien thâu bì bèn bão thả hàn đù đê. Bèn ổ lê gù dù sàng tòa bù, bèn xèn thả chê nè đù đê. Thamien à truy truy lì, đang bò sàn sàn lù mà xíu. Chênh xó tì bì mê, lãn xào lạ yà lù thamien xa gàng lại. Thamien đau rì đã thâu bì đã thâu chả bì đọ. Chân hô lù ní mà, t
Tamin do sen lui jatui pong doare. Indu, Tamin ni talao tau tara, e de la bushinula. Maho siya, chan lu the mari draba. Manessa nyasa chepi o pong tara. Siaru doa isane mari. Nyani sabe pian chepu si bari. Jesu de mari gua. Naru ma jikari do bari. Sakan chari nia, jung the lu chesa jayome. Genoru Tamin sa taubi, pakai taubi saga wine puere te. Genoru ki zin tau bioro. Into a. Sia. ကျွန်တော်လဲစိုက်ပျိုးရေးတင်တဲ့စင်တယောက်ပါညကြီးနာမှာဆယ်တန်းအောင်နေတိခွားပြီးကျွန်တော်အလွန်စိတ်ဝင်စားတယ်အိမ်နောက်ဘက်မှာလဲကျွန်တော်စုထားတဲ့ဒေတာတွေတိခွားမျိုးတွေရှိတယ်ဆရာလေးလာတော့ပါတိခွားနဲ့ကိုတော့ကျွန်တော်လဲမမြင်ဘူးဖြစ်နေရင်တော့ဆရာတို့နဲ့တူကျွန်တော်လိုက်ပြီးတော့လေ့လာခြင်းနေရတာပေါ်အင်ထူရဲ့မင်းကဒေတာကခက်ပညာတက်ဆိုတော့မင်းပိုင်ပူကောင်းတာပေါ့ဂျေဇုကပါဆရာကျွန်
ပြီးတော့ ခီးစက်ခဲ့ကြတယ်။ အင်ကျူကလွယ်တလုံးနဲ့တရှိတချောင်းယူခဲ့တယ်။ ကျွန်တော်တို့အုပ်စုရွာနောက်ဘက်ကထွက်ပြီး ချောင်းကူးကြတော့ ချောင်းထဲမှာရွှေ့ကျင်နေသူတွေက ဝိုင်းမေးဟန်တူတယ်။ အင်ကျူကရှင်းပြတော့ လက်မြောက်နှုတ်ဆက်ပြီးအော်ကြပြန်တယ်။ ကျွန်တော်တို့ဘွယ်လည်း လက်မြောက်ပြီးတော့နှုတ်ဆက်တယ်။ ဒီအခါချောင်းကိုဖြတ်ပေးတာနဲ့ တောင်တက်ရပြန်တယ်။ တောင်တက်ရတာ တောင်နှမောင်းတစ်ခုပဲဖြစ်လို့ လမ်းကမဆောက်ခြင်းမရှိဘူး။ တောင်ပေါ်ကဆင်းရလာနဲ့ ရဝံရွာတရွာကိုရောက်ပြန်တယ်။ ရွာငယ်လေး တိမ်စိမ်ခန့်တွေ့ရတယ်။ ရွှေ့ကျင်တဲ့ရွာလို့အင်ကျူကပြောတယ်။ ရွာထဲမဝင်တော့ဘဲ ရွာနောက်ဖျားပတ်ပြီး ညှို့မိုင်းနေတဲ့တောင်တလုံးစီကိုဥတီတယ်။ လန်ခေါင်ကျင်းကပြောတယ်။ ဆရာ အဲ့ဒီတောင်ကြီးကကျွန်တော်တက်ရမယ်တောင်ပဲ။ ဒရုခအကြောင်းမြပြန်းခံရနေရ မြမလူကြောင်စိမ့်တဲ့တောင်ပေါ့။ အမြင်နီးခရီးဝေးတဲ့တောင်ဆိုတဲ့စကားမှန်လာတယ်။ ရွှေ့ကျင်တဲ့ရွာလေးနဲ့နီးတဲ့ထင်ရပေမဲ့ ကျွန်တော်တို့နှစ်နာရီခန့်ရှောင်မှတောင်ကြီးကိုရောက်တယ်။ လူနေရွာနဲ့လှမ်းလို့တစ်တုံးဝါတော်တွေထူတဲ့သိပ်သေးတယ်။ ဒရုခအကြောင်းကတောင်ကြီးမှာရေကန်တပွဲဖြစ်နေပြီးတောင်ပေါ်ချောင်းလက်တက်တွေစုံစည်းရနေရ။ နေဆောင်နေလို့ ကျွန်တော်တို့ရေအရက်မြေပြန်လေးမှာအရေးပေါ်မြေဆိုင်တဲထိုးကြတယ်။ ညနေစာချက်ပြုတ်ပြီးရတဲ့နောက်ရေချိုးကြတယ်။ ဒီနောက်မှာတော့ရန်အနေငယ်စီတောက်ပြီးညစာထမင်းပူပူနွေးနွေးစားကြတယ်။ မောင်စပြုတ်ချိန်မှာချင်းရင်ကာကွယ်ဖို့အနွေးတက်ရစေဖို့မုတ်ဆိုးကြော်ထွားတဲ့တင်သောင်းတို့ကမိဘုံတဲလင်မှာဖို့ပေးတယ်။ ဒီနောက်တောင်တက်ဖို့တဲဆောင်ဖို့ချက်ပြုတ်ဖို့လူခွဲရတယ်။အားလုံးကလိုက်ချင်ကြတယ်။ ဒါကြောင့်မနေ့မှစီစဉ်ဖို့ဆုံးဖြတ်ပြီး 2 နာရီတူးကင်းဆောင်ဖို့တာဝန်ပေးတယ်။ လူသူဝေးတဲ့တောနဲ့မှာကင်းမချပဲစိတ်ချလက်ချအိမ်လူရမှာမဟုတ်ဘူး။ မုတ်ဆိုးကြော်ထွားတဲပက်လေစီးကြတယ်။အပေါ်သွားဖို့လဲတဲပြင်မထွက်စေပဲတဲအနောက်ဘက်မှာဝါးကြည့်တော့တွေချထားပေးတယ်။ ပထမကင်းကမြောက်တင်တောင်းစောင့်နေ။ ကျွန်တော်တို့အိတ်ကြတယ်။မော်ပန်လိုခဏနဲ့အိတ်ပြောတယ်။ အိတ်မှတ်ထဲမှာရွှေဝါရောက်ညီအမပြင်အဖိုးနဲ့လည်းတွေ့တယ်။ ငါသားတို့ရီမန်းကျန်နေပြီ။ မနေ့ပြန်တောင်ပေါ်တက်မဲ့အဖွဲအားလုံး ငါးပါးတည်နာမြဲကြပါ။ ပစ္စည်းအလေးပင်တွေတောင်းအောင်မှာပဲထားခဲ့ကြ။ အထူးမှကျင်တာအရှက်ပလင်းတွေယူမသွားနဲ့။ တားငါးပူးတွေယူမသွားနဲ့။ ထမင်းထုံတွေယူမသွားနဲ့။ မနေ့စာစောစောစားပြီးတော့တက်ကြပေါ့။ တိခွနဲ့ကတောင်အနောက်ဘက်ကကြောက်တောင်နေရာမှာရှိတယ်။ ဝါးလီကဆင်ပြီးတော့တက်ပါ။ ဝေယုံကအဲ့ဒီနီးမှာရှိတယ်။ ကျက်တောင်းဝါးပဲ။ နေရာကတောင်လေအနောက်ဘက်။ ဒီတောင်ကြီးတလုံးမှာအဲ့ဒီတနေရာပဲရှိတယ်။ အခြားနေရာမရှာနဲ့မရှိဘူး။ ခူးရင်လည်းအကုန်မခူးနဲ့မျိုးချန်ထားခဲ့ပါ။ မနေ့တောင်ပေါ်တက်တာနဲ့တောဆောင်တောင်ဆောင်နဲ့တွေကိုမြစ်တာပို့ပါ။ ဆဲတာဆိုတာနောက်ပြောင်တာမကြိုက်ဘူး။ ထူးမှကျင်တာတောင်ပေါ်မှာအပေါ့လေးလုံးဝမသွားပါနဲ့။ တိခွနဲ့ရတာနဲ့ လေကားကိုဖြောက်ဖြက်ပြီးချက်ချင်းပြန်ဆင်းခဲ့ပါ။ဟုတ်ကဲ့ပါဘူး။ ကျွန်တော်ကြက်ကြက်မက်မက်ဆောင်ရွက်ပါမယ်။ ရွှေဝါရောက်ညီအမတွေကအမကြီးကဝင်ပြောတယ်။ မောင်ကြီး နဂါးလက်စွပ်တခွင်ရထားတယ်မို့လား？ မောဝါလေးမောင်ကြီးရဲ့ပထန်းဆက်ပါ။ အပြန်ကြရင်သူလက်ဆောင်တခုထပ်ပေးလိမ့်မယ်။ ဒီနောက်ကျွန်တော်အိမ်မက်ကနိုးတော့ ည19:30ပဲရှိသေးတယ်။ ကင်းဆောင်နေသူကကိုကျော်။ ကျွန်တော်ပေါ်ပါသွားပြီ။ ကိုကျော်ဘာထူးသေးလဲ？ ဘာမှမထူးပါဘူးဆရာ။ ကိုကျော်ပြီးတော့ဘာလုပ်လဲ？ ကိုရင်ထူးပါ။ ဒီအချိန်ကိုရင်ထူးနိုးလာတယ်။ ဟာစနစ်တောင်ကျော်ပြီ။ ကိုကျော်ကျွန်တော်နှုတ်ရော့ပေါ့။ ကိုရင်ထူးအိပ်ပျော်နေတာကျွန်တော်မနှုတ်ရက်လို့ပါ။ ရပါတယ်။ ကဲကဲအိတ်ကြတော့ ဆရာလေးအိတ်တော့အေးပြက်နေမယ်။ ကျွန်တော်နှစ်ယောက်အိတ်ရဝင်ခဲ့တယ်။ မနေ့9:00မှာကျွန်တော်နိုးတယ်။ မုတ်ဆိုးကြော်ထွားနေမြောက်တင်တောင်းလို့ချက်ပြုတ်နေတယ်။ ကျွန်တော်မျက်နာသေးဖျားဝေးပြုတ်ပရိစိတ်နေတဲ့ချိန်တယောက်ပြီးတယောက်နိုးလာကြတယ်။ အဖွဲသားအားလုံးမျက်နာသေးမနေ့စာစားဖို့ပြင်နေတဲ့ချိန်ကဲအားလုံးခဏထိုင်အောင်တောင်းဖို့အကုန်တက်ကြမယ်။
ီတဲမှာစောင့်ကြရမလို့တောင်ပေါ်ရပ်ပလင်းမယူရအောင်အရေးပေါ်တုံးပစ္စည်းရလွယ်လို့ကုန်ထားခဲ့မယ်တောင်ပေါ်မှာမစဲရမစူရမနောက်ပြောင်ရအပေါ်လိမသွားရအောင်စားစရာလည်းယူသွားစရာမလို့နေ့လယ်ထမင်းစားချိန်ပြန်ရောက်လာကြမှာအထူးမှကျင်တာငါးပါးတင်နာခံယူပြီးမှတောင်ပေါ်တက်ရမယ်လုံချုံအောင်ထိန်းရမယ်ဒါဆိုတနက်တွေဒူးလေးတွေဓာတ်တွေရောအဲ့ဒါတွေကတော့ဘေးစီးရန်ကယူသွားရမယ်သူများတက်ကိုရမ်းမရှာဖို့မတက်ဖို့ပြောတာကဲငါတိုင်ပေးမယ်ငါးပါးတင်နာလိုက်ဆိုကြကျွန်တော်တိုင်ပြီးတော့ခရိယန်ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့ကိုရင်ထုနဲ့လန်ကျဲခေါင်လန်ကျဲနောင်တို့လည်းလိုက်ဆိုကြတယ်ငါးပါးတင်နာခံယူပြီးတဲ့နောက်ကြောင်စိမ့်နဲ့တောင်ဆောင်းရှောက်တွေကိုလည်းမြစ်တာပို့ပြီးအမျှဝေတယ်ကျွန်တော်ကတေးချာရွှေဝါရောင်တိခွအဆောင်ကြီးမနဲ့အဖိုးတို့မြစ်တာပို့အမျှဝေတယ်ဒီနောက်မနေ့ခုနှစ်နာရီလောက်မှာတောင်ပေါ်တက်ခဲ့ကြတယ်တောင်တက်လန်းမတ်ဆောက်ပြီးမင်းမခက်ခဲဘူးတောင်ပေါ်မှာပေါက်ရောက်နေတဲ့တစ်ပင်မျိုးဆွဲပြီးတော့တစင်ပြီးတစင်တက်ခဲ့တယ်နာယီဝက်ခန့်ကြမှာတောင်လေခပန်းကိုရောက်ကြတယ်တောင်လေခပန်းကတောင်ထုတ်တွေဝင်းရံနေလို့လူလည်းရေးကြောက်တိုင်ကြီးနဲ့တူးနေတယ်ကြောက်တောင်တွေကြားကနေအနောက်ဘက်ကိုမှန်းဆရှောက်ရအရောက်မှာတောင်ထုတ်မဲမဲကြီးရဲ့ခြေရင်းမှာကျက်တောင်းဝေယုံတွေ့ရလို့အပေါ်မော့ကြည့်ရေညိပင်တွေပေါ်မှာတွေ့ကဲပေါက်နေတဲ့တိခွားနဲ့ပင်ကိုတွေ့ရတော့တယ်ကျွန်တော်ရက်ပြီးတော့ဖွဲ့တွေကိုဒီမှာတိခွားနဲ့တွေ့ပြီကြော်ထွားနဲ့တင်တော့ဝါခောက်တော့လှီကားလို့ရအောင်လန်ကျဲခေါင်တို့ညီကိုကအရွယ်လူချင်းနှလုံးရက်ကြကွာကိုရင်ထုနဲ့ကိုကျော်အလွန်အံ့ဩနေတယ်ဆရာရေဆရာမြေပုံညွှန်ကွက်တိပါလားဒါကြောင့်ဆရာဥဆောင်ပြီးတော့တက်ခဲ့တာကိုဘသူကလမ်းညွန်တာလဲဆရာကိုကျော်နဲ့ကိုရင်ထုကိုနောက်မှပြောမယ်ဗျာကဲလေကအမြန်ပြီးအောင်ဝိုင်းကူလောက်ရအောင်တောင်တောင်ဖြောင်ဖြောင်ဝါးနှလုံးခုတ်အစ်စ်ပေါ်မှာဓာတ်နဲ့ပဟက်ဟက်ပြီးတော့ဝါးကိုင်းပြားတွေဖြက်ပြီးနှစ်ဖက်ပေါက်အောင်လေကဆန်သွင်းတာနဲ့ဝါးလေကဖြစ်သွားတယ်လေကစငားပေခန့်ရှိပြီးတိခွနဲ့ကအမြင့်ဆဲပြီးကျော်မှရှိတယ်ကျွန်တော်ကအဖိုးမာတဲ့အတိုင်းတောဆောင်တောင်ဆောင်နဲ့တိခွနဲ့အဆောင်ကိုမြစ်တာပို့ပြီးတော့မြောက်တင်တောင်လေကထောင်ပြီးတော့တက်စီတယ်တင်တောင်ရီဘယ်နှပင်ရှိနေအကုန်မခုနဲ့နော်အပင်ပေါက်ပင်ငယ်တွေခြံခဲ့မယ်စငါးပင်လောက်ရှိမယ်ဆရာအပွင့်ပွင့်နေတဲ့ပင်ကငါးပင်ပဲရှိတယ်အရင်လှတာပဲဆရာကျွန်တော်တစ်ခါမှမမြင်ဘူးအေးအဲ့ဒီထင်ကအပွင့်ပွင့်နေတဲ့ပင်ငါးပင်နဲ့အပင်ကြီးငါးပင်ပဲဓာတ်နဲ့တေးချခုတ်ကျန်တာတွေခြံထားခဲ့ဟုတ်ကဲ့ဆရာကျော်ထွားမင်းလည်းပေါ်တောင်းတင်းသားခုပြီးအောင်မင်းလှမ်းယူပြီးငါ့ကိုကမ်းပေးလန်ကျဲကောင်တို့ညီကိုကချင်းရက်ပြီးဝါရွက်တွေအောက်ကခံထားတိခွပင်နေထဲ့မယ်အပွင့်နေကိုလုံးဝမထိခိုက်စေနဲ့နော်ကြော်ထွားလှေကားပေါ်ကယူပြီးကျွန်တော်ကမ်းပေးတယ်ကိုကျော်နဲ့အင်ထုကိုပြီးတော့သူတို့နဲ့တည်းကတိခွနဲ့တွေကိုတန်တော်ကြည့်နေကြတယ်ဒီအချိန်ကိုအောင်ကြီးကငါတို့ဆရာတော့အလွန်တော်တယ်ဟေးဒေတာမကျွမ်းမြေပုံညွတ်မပါဘဲနဲ့မမြင်ဘူးတဲ့တိခွနဲ့ကိုရအောင်ရှာနိုင်တယ်တကယ်ပုံကူပဲဟေးကဲအောင်ကြီးတိခွနဲ့ဆိုဘလောက်လှလဲကြည်စမ်းကွာမြေဆိုင်တိခွမျိုးဆိုပေမဲ့သူလားတခြားတိခွပန်းနေမမိနိုင်ဘူးအပွင့်ရတပွင့်နေအပင်ရထွက်ပြီးတော့ထောင်းနေရဦးလေးပုံစံဝင်းမုံအိတ်ပေါ်မှာပွင့်ဖက်လေးနှစ်ခုထွက်နေတာတင်းအောင်နေပဲအစင်းရင်အောင်ပေါ်မှာခင်းရိုင်းရင်အောင်အဆက်ပြောက်အစင်းတွေကပကြီးဆွဲထားတာကြာနေရပဲကြိုးပတ်မှာရှိတဲ့ပွင့်ဘက်ကလည်းထောင်းမဲ့ပြီးအစင်းနုရောင်ပေါ်မှာအစင်းရင်အောင်တောင်းလိုက်အစင်းတွေပါတယ်ပွင့်ဘက်ပွင့်ချက်တွေရဲ့နှကန်းသားအနက်ရောက်မွေးနုလေးပါတယ်အရွက်ကိုလည်းကြည့်ဦးပင်စီရောင်ကနေ၄-၅ရွက်ပဲထွက်တာအစိမ့်ရင်အောင်အရွက်ပေါ်မှာအဖြူပြောင်လေးပါတယ်တွေ့လားကြိုးဘက်ကလည်းတရတိုင်းပဲအရင်ပင်ကတော့ကြိုးဘက်မှာနီညူရောင်ဖြစ်နေတယ်ပွင့်တော့လေအနီရောင်ပွင့်သေးသေးလေးတွေပွင့်တာကိုကျော်ကဆရာကြီးကျွန်တော်လေးတိခွနဲ့ဆိုတာဓာတ်ပုံနဲ့ပဲမြင်ဖို့တာခုမှပဲမြင်ရတာတိခွနဲ့အကြောင်းဆရာတော်သိထားပုံပဲကျွန်တော်လ ీల ထားတာပါကျွန်တော်လည်းပြားကြရစင်ကြတာတယောက်ပါပွင့်တော့လေအနီရောင်ပွင့်သေးသေးလေးတွေပွင့်တာကဲပြီးရင်ပြန်ဆိုဟိဆရာတခြားနေရာမရှာတော့လားဒီတံပေါ်မှာဒီတနေရာပဲရှိတယ်တခြားနေရာမှာမရှိဘူးကိုဆရာအပိုင်ကိုပြောတော့တာပဲနော်ကျွန်တော်ဆရာပိုင်သာလားမပြောနေဘူးမြေပုံညှို့ထဲစိတ်ချရတဲ့သူသူ့မှာရှိတယ်ဗျကဲကြော်ထွားစကားမများနေတော့အမြန်ပြန်ဆင်းကြမယ်ကျွန်တော်တို့အဖွဲ့ကြောက်စိမ့်နဲ့တံပေါ်ကနေပြန်ဆင်းကြတော့အတက်ကြမ်းကြမ်းအစင်းခက်ခက်ဖြစ်ပေမဲ့အစင်းခင်းကြီးကမြန်ဆန်နေတိခွပန်းပင်တွေကိုညှာပြီးတစင်ပြီးတစင်ကျိုးနဲ့ချပေးရလို့ချိန်နှင်းငယ်ပို့ကုန်နေမနေ့စနေခန့်မှာတောင်ချီပလန်းကိုပြန်ရောက်ကြတယ်တူးချင်းတန်းစီပြီးတောက်ကူပြန်ဆင်းခဲ့ကြတယ်ကျွန်တော်မှာကြားထားလို့လားမသိစကားတော့မပြောဘဲစိတ်ငြိမ်စွာနဲ့ကိုတွင်းနဲ့ကိုလမ်းလျှောက်ခဲ့ကြတယ်တင်းစခန်းကိုပြန်ရောက်တော့၁၇နာရီခန့်ပဲရှိသေးတယ်ချက်ပြုတ်ပြန်ဆင်းပြီးတော့အားလုံးရေချိုးကြတယ်
ရည်ရွယ်ချက်အောင်မြင်လို့ကျွန်တော်လည်းစိတ်နဲ့ချမ်းသာစွာရည်ချိုးနေမိတယ်။အဖွဲ့ဝင်တွေကတောင်ပေါ်မှာစုညံခြင်းမပြုရလို့တေးစခန်းလျှောက်တာနဲ့တချင်းဆိုသူစကားပြောသူတွေနဲ့ညံနေတော့တယ်။စိတ်တူကိုယ်တူအမိတ်နာခံသူအဖွဲ့ဝင်တွေဖြစ်ကြလို့တေးစခန်းလျှောက်တာနဲ့တချင်းဆိုသူစကားပြောသူတွေနဲ့စုညံနေတော့တယ်။နေ့လည်စာထမင်းစားပြီးတဲ့နောက်ကြော်ထွားနဲ့တင်တောင်းရင်ဒီရေကန်နာတိခွမျိုးတွေစုပေးုံကွာ။အပြန်လက်ဆောင်ပေးစရာရှိတယ်။ငါမနဲ့ကတခိုင်နှုံးငွေနဲ့မိုးလုံးပိုင်းမျိုးတွေတွေ့ထားတယ်ကွာ။ဟုတ်ကဲ့ဆရာ။ကြော်ထွားနဲ့တင်တောင်းတို့ထွက်သွားရအောင်ကိုရင်ထုလိုက်သွားတယ်။ဒါကိုစီနဲ့တနအိခန့်ကြာပြန်လာတော့ကျွန်တော်မှာတဲ့တိခွတွေပြင်ဇလဲတော်ရတနာရွှေခွက်နဲ့ခင်ရန်ရောင်ဖျောင်းပန်းတွေပါပါတယ်။အပွင့်တွေကလည်းပါလာလို့ဟန်ကြတယ်။နေ့လေစနစ်ကျော်မှကျွန်တော်တို့ဘွဲကြောက်စိမ့်နဲ့တောင်ကပြန်လာခဲ့ကြတယ်။လာလန်းအတိုင်းပြန်ခဲ့ရင်ကြောက်စိမ့်နဲ့တောင်ရတဖြည်းဖြည်းဝေးပြီးကြံခဲ့ပြီ။ရဝံရွာငယ်လေးကိုဖျက်ကျော်ပြီးတောင်နှမောင်းပေါ်တက်ခဲ့တယ်။ညနေဆောင်ပြီးတောင်နှမောင်းထက်မှာပဲရှေ့ရဥဆောင်သွားနေတဲ့မုတ်ဆိုးလန်ကျဲခေါင်ထန်းအနေဒူးလေးပြစ်တန်ကြားရတယ်။တော်တူးတန်ကြားရပြီးပြင်းလို့လန်ကျဲခေါင်ကျွန်တော်တို့လက်ပြရန်နာစေပြီးမုတ်ဆိုးကြော်ထွားနေတူလိုက်ကြတယ်။မကြပါဘူးနောက်တစ်ချက်ပြစ်တန်ကြားရပြီးဥတန်ပေးပြီးခေါ်တယ်ကျွန်တော်တို့ဖွင့်လိုက်သွားတော့ပိတ်တန်80ခန်းရှိတဲ့ငွေရှည်ရှည်ဆက်ဖားကြီးလဲနေတယ်လန်ကျဲကောင်ငါတို့ခေါ်ရပေါ့ကွာမလို့စရာကျွန်တော်လက်နဲ့နိုင်ပါတယ်ဒီကောင်ကြီးကတော့ဝက်လို့တော့ကြောက်စရာမကောင်းဆက်ဖားကြီးလဲနေရနေရမှာကျွန်တော်တို့နားကျရင်တယ်ဆောင်မှုစီစဉ်နေစွန်ပရပန်တော့တော်လုံးတော့ဝက်ကြီးတွေ့ရနေခုလိုဆက်ဖားကြီးတွေ့ရခြင်းအတွက်ကျွန်တော်အံ့ဩမိတယ်ရှားတီဥရုအေးတဲ့ဒေတာဖြစ်လို့ကျွန်တော်တို့အောက်ရက်လို့စပားကြီးကအမွေးမတူအမွေးရှည်တယ်သူ့ဒေတာသူ့တဘာဝပေးတဲ့လက်ဆောင်ဖြစ်မယ်အပြန်ခီးမြန်မဲထင်ပေမဲ့မမြန်ဘူးစပားကြီးကိုလည်းဝိုင်းတဲရတယ်ကိုကျော်ကြီးနဲ့ကိုအောင်ကြီးတို့လည်းထမ်းကြတယ်တောင်နှမောင်းကိုဖျက်ပြီးတဲ့နောက်ကိုရင်ထုရွာကိုလမ်းမြင်ရတယ်ကျွန်တော်တို့ဒရုခချောင်းကိုဖျက်နေတဲ့အချိန်ကိုအောင်ကြီးကကျာကျွန်တော်တို့ဘယ်မှာညှိမှလဲမင်းကဘယ်မှာညှိချင်တာလဲဇီးဦးမမို့လားဆက်သေးရမလေးဘူးလားကိုရင်ထုလို့ရွာတော့ဝင်အောင်မကောင်းပါပေါ့သူ့ကိုတိခွတ်နဲ့လဲပေးရအောင်မေဆက်ဖားလဲပေးကျင်တယ်ကိုရင်ထုကကျွန်တော်နားမှာရှိနေတော့ဆရာကျွန်တော်တို့အားမနာပါနဲ့ကိုအောင်ကြီးပြောတဲ့အတိုင်းဇီးအောင်မှာညှိပါကျွန်တော်လဲလိုက်ခဲ့မေဒီလိုလုပ်မယ်ကွာမင်းတို့အိမ်မှာခဏနားမေပြီးတော့မှဇီးအောင်သွားကြတာပေါ့မင်းအဖေကိုလဲနှုတ်ဆက်ရအောင်မေလေဟုတ်ဆရာကျွန်တော်တို့ကိုရင်ထုလို့ရွာတဲ့ဝင်လာကြတယ်သူတို့အိမ်မှာခဏနားတယ်ကဲကိုရင်ထုတိခွားနဲ့တပင်းယူကျန်တဲ့တိခွားလေးတွေကတော့မင်းမမရှိသေးတဲ့အမျိုးတွေကိုယူဆက်ကြီးကိုဖျက်ဖို့အချိန်မရှိတော့ဇီးဝင်ရွာကြမှာဖျက်ပြီးမင်းအပြန်ယူသွားပေါ့ကျွန်တော်တို့ရဲ့ကိစ္စမရှိပါဘူးဆရာဒီရွာမှာလည်းမုတ်ဆိုးရှိတော့ဆက်ရောတောဝယ်ရောရတတ်တယ်တိခွားနဲ့တပင်းမဲယူမယ်ကျန်တဲ့တိခွားတွေကဒီနားတွင်ကျွန်တော်ရှာနိုင်တယ်ကိုရင်ထုဘေးတကြီးကပခားကြီးနဲ့ဧကန်နေညာဤဖို့လဲခေါ်တယ်ကျွန်တော်တို့ဖွဲ့ဝင်တွေဇီးဝင်ရွာမှာညာဤဖို့စိတ်အားတန်နေလို့တကြီးကိုတောင်းမဲ့ရတယ်ကိုရင်ထုကအိမ်နောက်ဖက်တိခွကျန်နေဝင်ပြီးတဲ့နောက်ပြန်ထွက်လာတော့လက်ဖက်ချောက်တဲ့အိမ်နဲ့တွဲခေါ်တီးလိမ္မော်သီးတွေပါလာတယ်။ဆရာကြီးဒါကျွန်တော်တို့ခြံထွက်လက်ဆောင်ပါလမ်းမလည်းသုံးပါလက်ဆောင်လည်းပြီးရတာပေါ့ကိုရင်ထုရမင်းတို့အိမ်ကငါတို့အုပ်စုအလာတော့ကလည်းထမင်းကျွေးပြီးအခုလည်းလက်ဆောင်တွေပေးပြန်ပြီအားနာတကွာငါလည်းတခုခုပြန်ပေးခြင်းနေငါတို့ကဇီးဝင်ရွာမှာညစာစမှာဆိုတော့ငါတို့တင်လာတဲ့ရှိခါတွေအသားဘူးတွေမလိုအပ်တော့ကြော်ထွားနေတင်တောင်းရေးအကုန်ဒီမှာပေးခဲ့ကွာမင်းတို့လည်းဝင်ပေါ့တာပေါ့ဟုတ်ကဲ့ဆရာမုတ်ဆိုးကြော်ထွားတို့ကျွန်တော်တို့တင်လာတဲ့စံစီစားပဲတွေနဲ့အသားဘူးတွေပေးခဲ့တယ်လူရမေရအနေငယ်တော့ပြန်ယူခဲ့တယ်ကိုရင်ထုဖေတကြီးကိုနှုတ်ဆက်ပြီးကိုရင်ထုဘာခေါ်ပြီးကျွန်တော်တို့ဇီးဝင်ရွာပဲချီတက်ခဲ့ကြတယ်မိနစ်20ခန့်တောလန်အတိုင်းရှောက်ကြတယ်တောင်ထိပ်မှာခဏနားတယ်အစင်းမှာလည်းစက်သေးကြီးပါလို့မိနစ်20ခန့်ဆင်းရပြန်တယ်တောင်ချီရောက်တာနဲ့ကွင်းဆက်ရောက်ပြီးဇီးဝင်ရွာကိုလှမ်းမြင်ရတယ်။ကွင်းလေရောက်တော့ရွာဘက်ကလူတွေပြေးလာကြတယ်။ကာလာသားလူငယ်အုပ်စုတွေကျွန်တော်တို့နှုတ်ဆက်ပြီးပစ္စည်းတွေဝိုင်းထမ်းကြတယ်။ရွာနာကွင်းဆက်နာမှာလည်းလူတအုပ်ကိုတွေ့တယ်။အမျိုးသမီးအုပ်စုကလေးတွေလည်းပါတယ်။လက်ပြပြီးနှုတ်ဆက်နေတယ်။အမျိုးသမီးအုပ်စုအလဲမှာတကြီးဦးထန်းခွေးရှိန်နဲ့သူ့သမီးမောဝါအပြုံးကိုစီနဲ့ကြိုးဆိုရင်းကျွန်တော်တို့လက်ဆွဲနှုတ်ဆက်တယ်။မောဝါချက်ခုတ်ပြင်းတဲ့ခါမှာပတ်ပြီးအင်ဂျီအနက်ကိုဝစ်ပြီးတော့ရွှေတွေတွေစင်ရထားတယ်ဘီရွှေငကတ်ရွှေဆွဲကျိုးငွေဆွဲကျိုးနဲ့ပလဲပဒီလေးလဲမှာဆွဲထားတယ်လဲမှာဆွဲထားတဲ့ပလဲပဒီနဲ့မော်ဝါရဲ့ပလဲရောင်ဖြူလွှမ်းလွှမ်းသွားတွေကအလှချင်းပြိုင်နေတယ်ကျွန်တော်တို့သူတို့သားဖနှစ်ဦးညက်ပြီး
ตัวเองก็สั่งตัวเลยเป็นเจ้าเงี้ยจีมีดอกจันโอยพูดตามเรียวแต่สั่งตัวตีเดียด้วยเบี้ยก็สั่งตัวละด้วยยัยแล้วตัวเองตัวจันโอระวังสักวันหนึ่งสักครั้งตัวมีเมียเปลี่ยวใจจันโอมุสุจอดทว่าเต็มไปเลยระวังสักครั้งเนี่ยเงี้ยเป็นตีได้จังกางจีเงี้ยนี่ยาเราเลยแต่จีเองวิชาโตจันโอแล้วมาคุ้มสุดเลยน่าไปตีความเป็นวิบีเป็นป่วยนี่เลยตีความเนี่ยจะเป็นหัวมัวว่าเล่าสั่งไปเลย เมื่อวานเราสั่งไปเลยเมื่อวานอันนี้จันโอลิซ่าเนี่ยแต่สวาเล็กแห่งปีเดียวจันโอเองบอกแต่ขอตัวเลยเจ้าวันนี้แต่จีเย่เชิญวันจันมาจันโอรู้เพื่อตารีเพื่อช่วยจีนูซ่าโน้เซตันวิญญาณนี่เลยแต่จีอู่รอระหว่างลุงเอรีพี่นี่จ่ายเองบอกแต่มาเมื่อวานจันโอเอาทุกคู่ไปเลยพี่จีรอจะเข้าเชียงซีระหว่างเองจีนัดดูเดทเน่ระหว่างปามิชีอันนี้เดทเน่ย่ามาวิเซนบูนุเมื่อวานและแห่งเนี่ยไปเลยจันโอเขาเนี่ยไปรอ ตัวโตวันตานี้ใช่จันโอเล็กสวยไปเอาเท้ากูข้อตัวเปลี่ยนเลยแต่จี้ก็เลยทายมาทายไปพะกายตาวเย่กูยังทุ่งเนื้อสก้าเก่าหนีตัวเอเชียเนี่ยระหว่างลุงมิวเจ้ชวนนี่เจ้ตีจวนใจดูเลยเมื่อวานจันโอเองนับแพ้ข้อตัวเลยว่าสิ่งกาทายเซบีเป็นเลขาเจ้วันเชียเช่นเดียมาที่ตาเรื่องที่ข้อแบบมิวมิวใส่ผิวทายจันโอรู้เชียนล่าเสียที่เชียนลิมิชิวจันโอรู้เจ้าเส้นเนี่ยต่างตัวเลยเจ้ เมื่อวานแผ่นดินทาร์พี่แอนดูเลยมองแล้วจันโอรู้ยิ้มชูหน่อยหนอยันนาเตกูและแตงเซนซีจอบีเองบอกได้แต่ไปหรอเมื่อวานเซนเอ็นจีบ้ามีวิญญาณเลยเมื่อวานจันโอวิเซนทาร์เลยระหว่างจะเข้าเย็นซีเอ็นจีโอเจซีแต่ไปเลยไปหรอมวยใจหนุ่ยเล่นไปเปลี่ยนเลยไปหรอจันโอปาร์ตแผ่นนุ้ยกันเนี่ยพี่ตัวเลยจันโอเมื่อวานไล่แผ่นเอเจเมื่อวานแค่เนี่ยมาคู่คู่ขี้ขี้ชีบีหุ่นพี่ตัวเลยเดี๋ยวเจนจันโอพูดวันนี้ซื่อซื่อเนี่ยเนี่
တကယ်ရဝန်းကြီးပဲဝိစုံကဘယ်ရရတာလဲဆရာဒါတို့လူငယ်တွေကိစ္စပါကွာမင်းတို့နဲ့မဆိုင်ကျွန်တော်သူတို့စကားနင်းပြီးပြန်တွေ့တော့ကိုအောင်ကြီးကိုကျော်နဲ့မုတ်ဆိုးကျော်ထွားတို့အလွန်သဘောကျစွာရည်ကြတော့တယ်ကိုကျော်ကကိုအောင်ကြီးကျွန်တော်ဆရာမလွယ်ဘူးဗျကျွန်တော်ထပ်ဖက်ဖက်ကတားတယ်နော်ဟုတ်ပါကိုကျော်ကြီးညမှာလူကြီးလူငယ်တွေတဖွဲဖွဲရောက်လာတယ်တကြီးအိမ်ရှိကွင်းပြင်မှာမိဘုံကြီးကရေမြုပ်ထင်းတွေစိုက်ထားလို့လင်းထိန်နေပြီးလင်းအားကောင်းနေရေမြုပ်ထင်းဆိုတာမာကျော်ပြီးလေးလံတာကြောင့်တောင်ကျရေနဲ့ဒုက္ခချောင်းတိုင်းမျောလာပြီးမယ်ရေပေါ်ပေါ်မနေပဲရေရောက်ကဆေးယူရတဲ့ထင်းအနှစ်သာရေပေါ်မှာမျောပါလာတဲ့ထင်းတွေကတိပွားသားဖြစ်လို့မီးဆိုင်မခံဘူးကြာလွင့်နေမီးတောက်အားလိုကောင်းနေပွဲတွေအတွက်တော့ရေမြုပ်ထင်းပဲစုဆောင်းထားပြီးတော့တုံးကြတယ်ကြော်ထွားရေဒီနေ့ကဘာပွဲလဲလက်မိုင်းပွဲပဲလားမဟုတ်ဘူးဆရာဒီနေ့ကကောက်တက်စားပွဲတော့ဒီဒေသမှာကချင်မျိုးနွယ်တွေဖြစ်တဲ့မျိုးနွယ်တူတွေနေထိုင်ကြတယ်ဂျိန်ဖော်မရှူအစီလက်ရှိလီစုနဲ့ရဝန်နေရာလေးကချင်မျိုးနွယ်စုပဲစကားနည်းနည်းကွဲပေမဲ့တူဦးပြောစကားတူဦးနားလေကြတယ်ရတလီရွာတလီကတူတူပဲတကြီးကအခမ်းအနားစဖွင့်တာနဲ့တကြီးကအခမ်းအနားစဖွင့်တာနဲ့ကောက်တက်စားပွဲတော့ကြောင်းရှင်းပြတယ်ကိုရင်တို့ကကျွန်တော်ကိုဘာသာပြန်ပေးတယ်ဒီနောက်နောက်နှစ်တိုင်းပြန်ဆုံမယ်လို့ဩကြတော့ကျွန်တော်တို့ဖွဲ့လေပြန်អော်ကြတယ်ပြီးရင်တော့မိဘုံပက်ပြီးတော့ကကြတယ်မိဘုံသုံးဘုံပက်ပြီးတဲ့နောက်ခေါင်ရည်တောက်ပြီးနားကြတယ်ဒီအချိန်လူငယ်အကအဖွဲ့တွေဝင်လာကြတယ်မော်ဝါကျွန်တော်ဝဲတစ်ချိန်တော့ထိုင်ငေးနေတယ်ကိုရင်ထုကျွန်တော်တို့နီးမှရှိတော့စကားပြောရတာအဆင်ပြေတယ်တကြီးကပြောတယ်ကိုရင်ထုကဘာသာပြန်ပေးတယ်ဆရာတို့ဘယ်တော့ပြန်မလဲကျွန်တော်ကတော့မနဲ့ပြန်မနဲ့ပြန်ကျင်တယ်ဒါပေမဲ့တပည့်တွေကမပြန်ကျင်သင့်လို့နောက်တညထပ်အပြီးမှပြန်မယ်တကြီးကဒီရွာမှာတပတ်လောက်နေလို့မရဘူးလားကျွန်တော်မှာတာဝန်နေရှိသေးတယ်ခုတော့၄ရက်ရှိသွားပြီကျွန်တော်တို့ကတပတ်လောက်ပဲမှန်းထားကြတာတကြီးနဲ့ကိုရင်ထုတို့ရဝန်းလို့ပြောတယ်ပြီးတော့ကိုရင်ထုနဲ့မော်ဝါတို့ပြောတယ်ကိုရင်ထုကကျွန်တော်ကမြေကြီးနားကိုလိုက်ချင်နေစရာရွာအတွက်လိုအပ်တဲ့သုံးဆောင်နဲ့ကျွန်တော်တို့အတွက်စိုက်ပျိုးရေးဆေးနဲ့မျိုးစေ့ဝယ်ဖို့တကြီးနဲ့မော်ဝါတို့ကဆေးရစခန်းကိုလိုက်လေချင်တယ်တဲ့ရတာပေါ့ကိုရင်ထုရဲ့ကျွန်တော်တို့ကမြေကြီးနားနေရန်ကုန်ထိပ်ပြန်ရမှာရန်ကုန်ထိပ်လိုက်ခဲ့ရင်လည်းရတယ်မော်ဝါတို့သားဖောက်လည်းလိုက်လိုက်လေးလေးကျူးစုပါတယ်အပြန်ကြရင်လည်းကျွန်တော်တပည့်တွေကိုလိုက်ပို့ခိုင်းပါမယ်ကိုရင်ထုကပြန်ပြောတော့တကြီးနဲ့မော်ဝါတို့အလွန်ဝမ်းသာသွားကြတယ်ညာ9နာရီခန့်မှာကောက်တစ်စားပွဲစားဖို့တကြီးကစောအောတော့အိမ်ပေါ်တဲ့အိမ်ရောက်ထန်းနဲ့အိမ်ဘေးမှာထမင်းဝိုင်းနေပြင်ကြတယ်ကျွန်တော်တို့ပေါ်တဲ့တက်ပြီးညစာထမင်းစားကြတယ်ဟင်းရဆက်သားဟင်းစလူရွက်နဲ့ထုတ်ထားတဲ့ကောက်တစ်စားမှုရင်းနေတယ်ဟင်းရလေကျွန်တော်တို့အောက်ပြီးအောက်ရွာကြက်သားကလာသားကြက်လိုပဲဟ
ဟင်းရရတာရှိလို့ကျွန်တော်ခက်တော့ကိုရင်ထူအားတားတယ်ဟင်းဘက်ပဲမြများစားဖို့ပြောတယ်အကြောင်းကစေးချောင်ရွက်ခက်ထားတာကြောင့်မေလူငယ်တွေပျော်ရွှင်စေဖို့တကြီးအစီအစဉ်ထားကြောင်းသိရလို့ကျွန်တော်လျှော့လိုက်ရတယ်မကြပါဘူးအောက်ထပ်ကနေတဟဟတဝဝရှိတဲ့ကြားရတယ်အမျိုးသမီးတွေထံအားလဲခုခုခေခေရှိမောတန်တွေကြားရတယ်ကိုရင်ထူအားရှင်းပြတယ်စေးချောင်ရွက်ကသူတို့ဒေသမှာဟင်းကပစ္စည်းဖြစ်အနေငယ်တုံးချောင်း ပြောဝဲရှင်ပွဲတွေမှာအသုံးများကြောင်းမြက်ချင်းမြက်ကျဲဆိုပြီးနှမျိုးရှိကြောင်းစိုက်ပျိုးပင်မဟုတ်ဘဲရွာပင်တောဆက်မှာအလေးချပေါက်တဲ့ပင်ဖြစ်ကြောင်းမြက်ချင်းမျိုးအပွင့်ဝဝလေးတွေပွင့်ပြီးဟင်းခတ်ဆိုင်ညလုံးမေ့ပြီးတဝါဝရှင်နေရကြောင်းမြက်ကျဲမျိုးဆိုင်ညလုံးဖွင့်ပြီးတဟဟရှင်နေရပြီးတော့မအေးချင်းကြောင်းအရှာဝိတ္ထုတေးတေးလေးကိုအကြီးအပြည့်မြင်နေရကြောင်းဥမာအိမ်မြောင်လေးကိုမိချ
ကျွန်တော်တို့ဖွဲ့တွေကအိမ်မော်တက်မလာကြသေးဘူးတို့ချပြီးတော့အကဲပူနေရတူတယ်သမင်းစားပြီးတဲ့နောက်တကြီးနဲ့ကိုရင်ချူတို့အောက်ပြန်ဆင်းသွားတယ်မောဝါသမင်းပွဲတိန်နေလို့ကျွန်တော်မောဝါကူညီလောက်ကင်ပေးနေတယ်တိန်ပြီးတဲ့နောက်မောဝါခန်းထဲဝင်သွားပြီးပစ္စည်းတစ်ခုယူလာတယ်စက်ကူပူလေးထဲမှာထည့်ထားတဲ့ကြောက်တုံးမဲမဲလေးတော့ကျဲဟုတ်ခန့်အရွယ်ရှိတယ်အရှင်ကလဲပြီးပြောင်းလဲနေတယ်ကျွန်တ
ဒီကျောင်းစိမ့်နဲ့ဖြစ်ရတူတယ်ကျောင်းစိမ့်နဲ့တောင်ကိုရောက်တဲ့အထိမ်းမှဖြစ်ပေးတာလားမသိကျောင်းစိမ့်နဲ့ဆိုတာရိုးရိုးကျောင်းစိမ့်ထက်ဖိုးတန်နဲ့ပစ္စည်းပဲကျွန်တော်မောဝါကိုဘေးအားရလဲလို့လက်ဟန်နဲ့ပြီးတော့ကျောင်းစိမ့်နဲ့တောင်ကြီးရှိအိုင်းနဲ့ကသူကလေးဘဝအစားကြောင်ပြောပြီးအဲ့ဒီကြောင့်မျိုးကကျောင်းစိမ့်နဲ့တောင်ကြီးမှာပေါ်လာကြောင်ရွှေနဲ့ကျောင်းစိမ့်ကသူ
Chàng xin nè tàu xù ra, anh nô ta mà hậu bê, bà gà đi ở mì phía chàng, khu mà xin xa mì rò rì. Mà vào chế dụ tên chàng bèo yà rì. Thì nào chân nô áo gù bèn xin nghe rì. Phải quên nếu mà tùy yào. Chàng xa tiếp bình áo đùy mà nì yà xù nì lào bì. Chân nô tà chí nà mà khá nà thai mì ế chèn là lù, lãn xào yên chàng gàn bà trà khè rì. Chị tàn chá lù lê chì rò mò vào phiền đi rì. Chân nô lạ gù sâu gàn yên lãn xào là rò, gàn đà phùa tiếp bình đà mà, à trè gù xì tùy yà rì. Dina mowa, tipping to be out geno, swekori. Geno, tang hambi, geno, jingwene, do wimbido, juju bao, no rori. Geno, tatamia, choyari. Duma lehane, maquay chin chong biori. La monte jima, the gia canna be song chong biori. Mowa, geno, jingwene, ma apio, nidalu. Geno, mowa, choyin, apio, toa hand duri. The gi samyo ni mamu, geno, mowa, nuri. Geno, niao, inu, piana, jari. ตะจี้ไอ้มาตึ้งจาเซจาเนี่ยเอาเลุ่ยชุ่ยนี่กูเห็นทุกคนเลยตะจี้เนี่ยตุยอะไรจนอมญนาเตชินและซีบีเอ็งบอแตกแตกแค่ดิมัวว่าไอ้ห่าเข็นไปดิจนอพยายามวิบิวเมียจ้างวิบิไอ้ห่าเวเน่เป็นมันนูล่ะซีจาวเห็นจาวล่ะไม่ติมาจ้างกันไอ้เปียวตัวดิกูเห็นทุกจนอไปหลายจ้าวไม่ติวมันน่ะงานไหนมาดียินูดิเอาเสียงญนาเตเนี่ยเจมัวว่ามันน่ะสาบเปียนดิตะจี้เรามันนูเตียวจนอมญนาเตบีมัวว่าไหวกูดิ ตัวมาเปียงจู่ๆเนี่ยไทยนี่บุเปียวเลยจนเอามาไทยมาตู้เสียบอยู่กูนี่เลยมันน่ะสาเก้าเงี้ยเบาเนี่ยเสตตาจ่อขณะนี้เราเกวียนทุเนี่ยตะจีรูโนลาจ่าเลยเจเน่พูดวิอารอเอเก้าหนีเซไปที่น่าจะนอรู้มันน่ะสาซาจ่าเลยเมื่อวานจะนอวิมาลาไทยเนี่ยเมื่อวานเลยจะนอวิมาสกัดเต็มไปรอเนี่ยเงี้ยเปียวแต่เนี่ยบีเมื่อวานเลยไปจู่เต่าอย่างเก้าละเก้าเก้าหนูเปียวรอจะนอเนี่ยเกวียนทุยจีจ่าเลย จนเราเข้าเงียบเบาเนี่ยแล้วไปจูดเต่าเย่ตัวกูสิเนี่ยยิงนี่ได้ใช่พอแล้วก็กูเอาจีรูไปเส้นลาจ่าเลยกูเอาจีหลังเจ้าของหนูยิงกูเหรอยาลิซาซาบีตัวพอได้อยู่เนี่ยป้าตัวเลยเสียตัวลุยนุ่ยสโลไปเอ็งเอ็งยาบาร์เลยตัวเสียวสกับพี่เสียสิเอลูกพี่เลยป้าพี่จะนำยาสิโนเลยยาจะนำมาหกเบาเสียมิงลาตระเนี่ยมาตัวกำมาลีอยู่เนี่ยแล้วแท้เชลูเลยเอร่าเสียกำมากระทำพี่เว็บบัว อ๋อทีนู่นล่ะเราไปยามาบ่มันน่ะสาสาไปเรียนเอาเมื่อวานยังติดข้อเจ้าจันโอ้สั่งไปแล้วจันโอ้พูดเรื่องเนี่ยพิวเปลี่ยนไปเลยกูยังทัวร์มีจีน่าที่ไล่มาบ่รู้ว่าตาเรียนอยู่บ่เดินทางเนี่ยกูจะขอไปจ้าเปลี่ยนตัวเลยนี่เลยสาสาใจมาลูเน่ตัวเลยหลังจากเขาโน่นยี่กูว่าเล่นป้อมมาแล้วแต่จีจันโอ้เมื่อวานเนี่ยจอดทัวร์กูเอาจีรูไปใส่ใหญ่เฮียเสตตาเฮ
Nile tenai kan ni pun cima. Teruka caw ne semi ye cuci. Uwe sore, kau ngaji apa lai? Siapa? Jenaruh belum lom le. Bahu apa le? Kau malih ruke sali. Menu alu biori we. Julai cawo. Siapa belum lom le? Mau siapa ujian kai ni ya? Nyalah jenaruh tiba awak matui barai. Eh, ada orang le kai ni ya? Ngama inau siapa menu le ti? Ngah tenai zon caw ne sang tei ni. Balu ya mana matiu? Nampir tu ruta pa. Sekarang di lai cawo ma. Cini ya bos ya ye. Jenaruh le biar jangan jalan mahu bau. Tegak mieta si dana, tanah si ne cicca raba. Nyaut dia tawaro, siasi ma kuih bambi, dia ma cem mengalah sami, biro tukang malu, bima kau tuan melu biore. Kujawale tegak juma, musu jotwa trabe, kah tuja si de. Jotwa trabe mabunehi, tua di ne ta, tahun dan jani tewi me, tanah itu ngah showy mnyanya sang tangbi game. Jenaruh ye cobi awi leni ye cie, mawa jauh nare, tu le ye cobi awi showu. กวางจี้ไล่เด็ดที่เปลี่ยนตัวลูกจนเอาหม้อวาวทายสาวปีอะไรจนเอารูปเพื่อการทุ่งแสนนี่เดียวเนี่ยเดียวยิ้มยิ้มเจ๊เจ๊เห็นใจหม้อวาวยิ่งชูอุ้ยชอบไปอ่ะจนเอาหม้อวาวทับไปลิชงไปเลยตู้นนท์ตบจ้าหนี่เองเปลี่ยนเอาตัวตาจี้เองชี้สบายมากกวางจี้เนี่ยดูทายเองพักหายตั้งหนี่เองยันดีสาวมากูยังชูเนี่ยเดียวเดินตามลูกเปลี่ยนลาใจแล้วเจ๊เขาหนุ่ยกูเลยเปลี่ยนลาใจกูจะเอารูปมาดูอยู่เดินตามอีก กูจะว่ามีนู่นเนี่ยถูกตัวละมุล่ะเป็นมาจังเงี้ยเลยชัวร์จะมากูจะท้อเนี่ยด้วยวิโรชัวร์เปล่าตัวใจเลยเสียหินซ่าชาบูสุนาร์เวมูโชซ่ามาจะท้อเนี่ยกูจะรูปยันลาใจเลยโดยเฉพาะในกาวชาลาเลยยาซ่าโดยจะตายเนี่ยมีใจเลยจะท้อเต็นเต้าเนี่ยนั่นเจ้าหนุ่ยกูว่าเราจะมาใส่ตุลุฮิยาจะมิวซีจะเวคใจจะตากาลาตาทำไมใส่จริงเนี่ยใจยาเผยตาลุยโซโซเอใจไม่เอ็นไหนนะจิโน เมื่อวานลาคอลุช่างแกนับผู้ที่เป็นเอามาทายใจจนรูปยันยันนี้บีมูเมื่อวานมีหน้าจะนี่จะยุ่งเหงื่อไหลจนรู้เชิงกูยังตัวเองเขาทัวร์บีเอเปียเนี่ยยาเส้นหน้าอีกแค่มาตัวเมาโนบีเอเปียแกยังเลยจนรู้ชิลเลมยันหน้าซีจอบีพยายามวิบิวเอียเวเน่ขณะนี้เอเปียบีเอ็มแม่แม่ตัวเลยชีวายังติดความเศร้าหนีมามองจีแค่ตัวเนี่ยบีละมองจีใส่ใจกูยังมาลุลีซาบาร์เลย เมื่อวานยามารุยังเงยส่งยามาตู่มองจีและทลายบ่าและมาแทนเลยมองจีสิเนี่ยยามารีส่งบ่าเลยไหมและแทนเลยยามารีอาเชิงเสียบีมูส่งบ่ามาบ่าเวตู่เสนาผีสีเดียนี่เนี่ยมองจีอนุไลบ่าเนาะยามารีเมื่อวานเชื่อใจเขามีตนาเสียเขามาเลยยามารุเล็บเผยบ่าเมมองจีมาเปลี่ยนไม่ใช่บ่าวเมื่อวานเจ้าบอกว่ามองจีเชื่อตัวบ่าวเวท่าเจ้าเดียวเนี่ยเดียว มีเงินเจ้าตั้งยศเสียงพิจาระจโนเอียนูโรมันได้งานอะไรชีวีเอาเท้ากูเสียงเงี้ยเลยเมื่อวานจโนมันได้สาสาวปีนี้ใช่จโนปอบาตามยันนาเตบีเอ็งเนี่ยเวโนเมื่อวานยันนาตัวบัวแกมีสาวนี่เลยจโนยันนาตัวบีเอาอีดมยาเสกุลลูบีโรเมื่อวานเชิงเวด้วยสวยตัวมีเมื่อวานยันปาลิวนั้นใช่เลยตัวเลยมันได้งานอะไรคุยมาแต่จีนูลาบียันนาเตบีสวยไว้ไทยเนี่ย แต่พี่จูเน่ก็ยังบอกจะตาจ่อซาใจเดี๋ยวเจ้าพ่อเวนุ่ยเดี๋ยวพี่เดียวนู้นเลยพ่อเอ๋ส่งเนาะจโนสก้าพี่ยาร์เลยแต่จิ๋วจโนเน่เมื่อวานเล็ดแทบไปกว่าขึ้นดาวเลยแต่จิ๋วเลยตบอดูเลยมีแต่สูเล่โมเมื่อวานแสนน่าใจเล่าสาวเมื่อขึ้นพี่เลยที่น่าเต็นตาว่าพี่เลยเสียจโนเล่แน่ใจเนี่ยเล็ดแทบไปบ่จโนเล่ลูกพี่เว่แน่ใจจโนจิตาตายเอาเรื่องข้อต่อเจเน่แน่ใจมีบ้าเรียวตบอดูละ จะนอนเปลี่ยวบีบาบีอาลงตบอดูบาร์เลยมุกซูจอดว่าเสียจะนอนเลยกูยีบ่าวแล้วถ้าบีบุมาหูบ่าวซีเซจ้าแลนบีบุบ่าวจะนอนแล้วถ้าลุไม่ชาติอยู่เลยจะนอนกับมาลีเนี่ยเอซีบ่าวเอ้ท่านเอ๋แล้วเจ้าเขาหนุนยีกูว่าตัวอะไรจะมาซีเซบีอ่ะที่ยังสู้กับข้อตัวไม่หูมามิงลาเปลี่ยนเราไม่บีบอ่ะเปลี่ยนลาบีที่ว่ามามิงลาเปลี่ยนเราไม่รู้เปลี่ยนเนี่ยเสียกูอังจีเนี่ยกูจะเอา กูอังจีเอาเวียนเปลี่ยวเลยเสียจันโอรู้ว่าเราเสียเนี่ยถูกจันนี่เล่าเช่นนี้ฉันก็เปลี่ยวมามิงลาเปลี่ยวทั้งเล่าเช่นนี้เสียฉันก็เปลี่ยวมาสู่เรื่องสกับเปลี่ยวไปเรียนเอากูอังจีอาจันโอได้ไปป่าสว่าจีจันโอมาตีโจจงเปลี่ยวเลยกูยังชัวร์เปลี่ยวเลยเสียที่ว่าท้องเสียมิงลาเปลี่ยวมาจุ้ยมือบุตรูตาลูตัวเมฆของกูเรียนชามาจ่าละจุ้ยสิจุ้ยน้อยสิน้อยเวียบีอ่ะเจ้าต้องยาเรียนทะเลท้องเสียชีวิตไหม
ดีว่ามาจวนว่ามาชิวลูโลอาเนเป้ใส่เบี้ยวใจยาละเสียรู้อะไรเอเดียพี่นี่หรอทารุมาตั้งสูบาบุนุตจีอาเปียวเลยก้าวมาเลยกว่างารู้อะไรมั่วซูเลยเว้ยเสียกันเป็นยังเช่นปีเลยสก้าเปียวสูบีคนนี้ด้วยเสียจ้าบาร์เลยกว่าดีนี่เป็นงารู้ไม่ไล่จ้าเว้ยเก้ยยินเสียงเสียเสียเปลี่ยนจ้าหรอปีนี้เนี่ยทั่วไหมหม้อว่าอุ่นแรงจีหรอตื่นลงเปียวนี่เลยจินารุรีไม่เปียทั่วละแก่จ้าเลย ที่มาไม่เปียตัวชาโร่จินารุพูดขณะเดินตัวไว้จ้าเลยชวนเอ็มวิลูตั้งแต่หนุ่ยจ้าเมทเนกุญเซียวโตชวนที่มาที่ว่าลงทัวร์จีนี่ชวนตาเรียพี่จูจ้าเลยกูไว้ใจจ้าเลยที่เชิงเล่าสุ่ยแต่จีอาไม่กล้าพูดกับสาจ้าชวนตัวตาเรียตีปีท่าเราปีเทนเองเอ็งเช่าโตมาว่าซีจูบีชีใจเดจินอมยันนาช่วยเหลือตัวปีเดจินารุขณะนาบีเช่าเนี่ยยิ่งเชื่อเลย พ่อตาอาลงเปลี่ยนใจตาเก่าชาลุมันได้เพียงมิงลาพ่อเจ็บบาดเราไหมจันโอเอวเปลี่ยนยอดดอกมิงลาตรูตมีตรูตาเรือด้วยวิสังเวบุเนทวีตองบุพ่อตาเรือจ้าสู้ป้องเก่าแข็งจีงาทารีงุยงาเต้าบ่าวเท่าปีเลยบ่าวแล้วมาเข่าแต่จีวกูยังถูกกูยีเน่เชี่ยเปียเรามาและแข็งเน่ยันนี่เดียดีว่าเราจุ้ยมวยบุเชี่ยเปียวเปลี่ยนเส้นเน่วันลีเก่าเข้าเทียบเปลี่ยนเส้นยาละมันเร็วมิวตาเรือตามมาก มิวต์มีเรียเลวายกูเลยเดี๋ยวว่าลงจุ้ยมวยไหนมุสังเวียเลยสนุพัตรีเข้าใจยาเลยเที่ยวรอเดี๋ยวว่าลงอาสูบีนาบีเลยเสียมิวเทียมาซารีทำไมเช่าเอามาจีนวิวจีซาเตบีอพอเสียเป้าปาร์เลอเตบีโอเสียเซมีสนุพัตรีเข้าใจสันวิวเสียยีเตบีโอป้องเจมีแต่นายแค่จานาเนตบ้างเจนูชาบีนาตบ้างเตมียาเนทำไมใจทำไมเนสนุยวันเนตินเตียนเลียมวยนี่เลย เฮียวรอเชียวเลียเน่เชตันลูจอทวันเน่เต็งตังลูอะไรวินเชตเดย์ย่ามามิงลาเป้จูมีวงเปลี่ยนแล้วเดย์มิงลาวิสเอาหนุ่ยเน่เน่นิยูยองเจ้าเขาเชียนเซเอ็นจีก็เชียนลอยเอ็นนิยูยองกังบังเชียนบังมีเชนเน่เน่มิงลาสาวยองเตชีรีแล้วนี่มันเน่กูไหนมามิงลาเป้สายสิวเน่บ่าวเอ็นเจียนชวาตูลีรีอะทางกาการเน่กาบีเป้เพื่อนเน่ปีนเอาตะจีอุสาวเน่จันนารูเพียวิสเอาหนุ่ยลอยเอ็นลอย กางปางบีท้าอุโมงทางบีดอปงแต่ไล่เช่าจ่าเชี่ยนมีกายเลยปีเดียวมิวต์มีพยาเลยจันนารู้ว่ากาดลูเบเดียวเชียนสีแดงบีอ่อนเล็บไปกายเลยทีนี้ตัวรู้วิเศษนะสกัดดูโมเบในยองก็เชียนลงจีวีเอ็งจีอาเล่ในยองเพียบีกางปางทารีอวิสากระเชียนมโนไรนุปารีเสียงยองอุสาในยองอารวาตายันตารีมิงลาจังเพียจังตียาเลยรวาลงมีริยาตาผิวราจังในยองเนี่ยไล่เพดี ก้าวไปปีรอตรูตาตรูตมีด้วยไล่ด้วยบีบริตรูนอกเสด็จปีเดียวเท่าไหร่บีมีบาดวิวคารวาผิวเดมิงลาป่วยในซีซาป่วยโชโนนี่อาเจ้ามุสูจอทวานีแลนเจ้าแลนเจ้าหนูด้วยหลีเล่ดูปาลาจ่าเลยกูเอาจิโร่ด้วยเน่กูจอรู้ด้วยเล่ปาลาเลยกูจอรู้ว่าเนี่ยเอาด้วยมาเอาไปต้องเอาด้วยพี่เนี่ยรู้ไว้ใจเนี่ยเตียนตาหนูด้วยอารมณ์เอซีซีไปที่เอาเตียวลงโตเวตาเฮเนี่ยทำไม่จุย ยันนี่จอจันนอรู้อารมณ์เจ้ากงเนี่ยกูยังทู่เลยมันมีเนาะแต่จีเน่ซอซอเอียเวเน่จันนอเอาแต่เซมียันนาเตะโปปาต่อรอเต็งซีเน่ดูโจด้วยยาเลยจันนอเอ็งบอกเจ้าจอจันนอดูเรต้าพยายามวิบิวเมียจ้าปูบีไอผู้เปลี่ยนเอเจแค่เด็กก็พูดแต่จ้าบีมัววัดทว่าลาบีอ่ะจันนอเล่ากูสวยขอเลยโอ้ทีนี้จันนอรู้ยังมีเงาอุ่นยาบาลามันน่ามูลีเนาะ มัวว่าไอ้ยาทาบีท้องแสบใจมันแน่สาซีเจนี่จันนอเลไอ้ยาทาโรมัวว่ากูบีเลยมันแน่สาซาบีเนาะมันแน่คนนั้นไอ้แค่มาด้วยดีตัวเพื่อเพื่อเช้าไหลขี้ทว่าผู้ทั่วบุรีเนี่ยลูกสาวสาวยี่มันแน่เช่นไหนมาขี้ซาเจนทว่าใจแต่ยาลุงว่าชอบเพียงกุ้งแซ่จีไล่ปุยนกแซ่ใจลายาแล้วมาว่าเอาเนี่ยดูยี่จันนอรู้วันลีเก่าจ้าเกลีวันลีเก่าจ้าเกลีจอดทว่าดีสิงโนจูรานี่ เนี่ยโตว่าเราเจ้าตัวไหมเอริมาโตจุดด้วยเนี่ยหน้าป้าตัวยาเราไหมที่มิวตมิวเนี่ยเป็นลูกเล่าไหมเลยฮกบ้าเสียเลยเสียตรีไปมาไม่ใหญ่จีโน่เล่าไหมเสียปัทมาสงเสียอู้สั่งไปอ่ะมิวตมิวเนี่ยปัทมาอู้สูบีบ่ะดูดิอาจันนรุแทงเพื่อเพี้ยไหมแต่ดิอาวันลีมาป่าเลยมิวตาเพื่อเพี้ยบ่ไม่กล้าละอีอะไรกล้าเนี่ยเราส่งเพื่อเราแค่ยามาไปเก๋งเราเพี้ยบีจีโน่บอกว่าเลิกกูสวยบีมิวตมิวเอาสื่อคอไปอ่ะ เนี่ยตัววาดูเมียเพียบีปีจ่าเลยตอนที่น่าช่างมาน่าจ่าเลยถ้าเราเล่าจะมิวตมีเพื่อวีจุกไอแค่ยาเลย
ดูเดียจอทว่าเต็นท้องเนี่ยหลังเจ้าของโน่เงี้ยกูวัดดุยแทนมีเพี้ยใจตุลุเล่ใกล้แข่งใหญ่แต่เดียกูเอาจีเน่กูโจ้ติดความเป็นวิแทนมีเพี้ยเดน้ากากูเห็นจู่ว่าตะจิ้วด้วยเบียวปีเดตอนที่ยามาจุดด้วยความเป็นใหญ่แล้วเราว่าด้วยจงชาตาลุตัวเตตตาตัวใจจนเราตอนที่มาขนาดนั้นเบียนเอาเส้นเราพออย่างเช้าเนี่ยเธอรู้ข้าช่างส่งเช้าเดตายาเรนี่ยามาขนาดนั้น กูจะว่าคุณมาตรียาลูกจะปงใช้ไปเลยด้วยนายเลี้ยงใช้เถอะเอาสู้นายเลี้ยงใช้จ่ายทีนั้นด้วยยาเลี้ยงติดความเป็นอยู่แท้คู่เปลี่ยนเลยจันนรุพูดเธอรู้ข้าเจ้าเนี่ยพออินข้าเจ้าพี่เจ้าปีเดียวเองข้าชวนมีเพียงเรื่องเพียงพี่ยาเลยสบายยิ่งเต็มไปซะเพียงลูกชูพี่เจ้าพี่ยาเลยเสียงแค่ไม่ใช่เองข้าชวนเลยเสียงยิ่งเต็มเสียงนี่เลยนี่แหละนี่เก็บเพียงลูกลงงานกูยังวินิจฉัยดูเลยจันนรุชวนเรื่องเวลาไปแล้วเราว่าลูกจันนรุน่าเกลี ช่างแกนผู้อาอิงเชียวลาจ่ายชวนมาผู้พ่อเนี่ยกลีรีเวทุยอะไรจอดพระรูปเพื่อวัดกลางเพียบีมีผู้นี่เลยทำไมจอดมาผู้ยาวบางบิดาทำไมจอดดีไปเลยเห็นจะตาเนี่ยวันเพื่อซาจ่ายว่าบางตาอยู่เชียบีเจ้าเนี่ยวัดตาอยู่อิงข้าชวนเดียวลงไล่วีบีเลยปีเดียวเจ้าเนี่ยคือยี่ทว่าแค่จับยันเลยช่างแกนผู้แลใจสีแดงชาวบีจะรู้ข้าเจ้าเพียกูบีดอกทำไมแค่ชาวจ่ารอก็ว่าเป็นชัวกูจะรู้เดี๋ยวสักครั้ง นานาอีแค่มาเช้าใจวัดเก่าที่ว่าเราวิ่งหาปีเปลี่ยนเลยกูจอดจะไปเรียกก็เช่นเอเชียเปลี่ยนวัดกะลีสานเอแค่เนี่ยตู้เสียไม่มาใช่หรอลูกลุงพี่เนี่ยใจจันนรุพูดยันดีต้องนายแค่มาจะรู้ข้าสักแค่เพียงแค่ใจแต่เพียงต้องไม่เคยยิ่งรอวันนั้นเขาเนี่ยพี่สิริวกูจอดจะไปเรียกแทนพี่เอาไล่ปุ่นเลยจะรู้ข้าเช้าเพียงปีสักแค่แปดกูรอลีนายทูบีจะรู้ข้าเช้าเพียงปีสักแค่แปดกูรอยันดีลีนายทูบี สักครั้งเอาดอกกุ้งอาจวนจูเลยเอเดรียวใช้คาเดมานียาปีเลยจันโอเอ็มเพียงแง่ปีดอกแต่จริงเนี่ยมัวว่าจันโออิมานียาชาปีเลยจันโอเอ็งสาวเสียทุ่มเมาเลยเอเดรียวปาลาลุลุ่งเชิดตัวเลยจันโอมัวว่าขอปีดอกสักครั้งแปดกุ้งลากเลยเสียไปวันนั้นวิ่งจันโอรู้นู้นเสร็จเลยมัวว่ามีเมียตั้งยาทุ่มเส้นเพียงนี่เลยแต่เพียงอาจจะโน้ตเดียวเว้นอ่ะอาจจะวันนี้ยาปีเลยเอเดรียวมีตั้งมีเวลเลยพี่ช่วยสอนนู้นเสร็จจ้าเลย จันโอมัวว่าทางเอ๋ยเป็นอยู่เพียงไงเลยจอดรถนี่ด้วยสกายพี่เอาบุษีดีเอี่ยงดอกแต่จีอันนี้มาเสียทุ่มเมาเปลี่ยนแล้วเจ้าของนุ่นเยี่ยกูเนี่ยกูเห็นทุกใบเจ้าเนี่ยแล้วเจ้าของฮะเสียแต่จีอู้แทงคุยเชิงนู่นเพียวจันโอรู้จักที่ยังสกุลเล็กข้อต้อนเจเนี่ยเพื่อนเนี่ยมีอายุปะจันโอกำมาลีริวเลยเพื่อนเนี่ยดูวิจเนี่ยที่นี่เราที่มาเป็นอีนี่จ้าวังกว่าเนี่ยเพียงมันเนี่ยมาต้อนจ้าวบอกงานเลยที่มาเราลีริวสีดีนู่นก็จะเปล
Baba Palaro, Mimpi Lewan Tani Ma. Hogesia, Xiao Le like his genie. Genopia Le Xiao Nina Peconia. Eva, Natuza Bami. Ete mute Miriale, Joshua, no said Jari. Geno Eu Piauto, the G and Ema, Sia Trima of Bien. Lanjekano near Gune, going to by Jauni. Lanjekawa. Sia, the Gino Pueu, Genoa Dian Sugo, a lake called Dajene. A Piale Mio Lavi. Geno Gama Lidule, Pinet Tribijene. Dinaro Dima Ijabao, Nepia Manema Dabo. Nale Dima Lokisa Shidinu, Gisa Piano, and like Ebami. The Gine may me at the age in Wizro, no Dujinima. Tri Mariba Balaro, Mimpile, Wanda Shama. Hogesia, Siale like his Dijene. Geno Piale Siao, Mia Peconia. Eva, Natuza Bami. Nyasa Sabio, Manepia Manet, Lanjekanuja Dian Sugo Dabo Dime Jari. Genoa Lailuma Piedu. Moa Dian Suyao, Lachene. Do Pinet Povile Palo, Geno Quim Pubi, Genoa Naga like Cable Seasoning. Nya Ea Wino. Moa Geno Nyazon like Cable Ne, Do McQueen I Down Puri. Geno Ninele, Moa Lune do Pubio Baba Lachin Mari. Tabi Mamma Piedia Gaysa Rishinio, Lailuma Piedu. Manesso Manessa Sabi Denau, Ede Pue Alo, Dian Suyao, Dwajari. Eri Jama. Lanjekanu Niego Mingala Bueshi Dee. Jenny Dreya, Chini Ya, Goosi Zenego Lojama. Nyao Din Tang Sui, Tusa Di, Taya Rimu Yama, Mingala Sao Yama. Ede Rimashiroma, Geno Lo Sang Yashia Risenla Lo Sangi. Eri Nyama, Geno Ime Mepiani. Ime Tema, Shiwa Yang Yi Ma, Geno Quequa Yaroma Mu No Setao. Bada Yi Sao Cha Lo Puni, Naba Dina Miebu. Drew the Pin, a Mamma Lapo Tri Bidi. Poor Len Wimpuri,
Nisa doka netta diao. Don't the shumimu quecha yajia. Lutaba wa pitao. Logan and diao, jenja canaima. Shout jagan pitao so mari. Geno di nuro manelli nai tubi. Imaga tu salu piam e tobi. Sinsa sinjin e midi. Jiwe te de sondia shibu yari. Shouti at the boba won pibi. Geno moa dressu e midi. Moa ne letta si ali. Thru te dono letta kayara. She wa yang ni ma pioge de sagario. Geno jayo midi. Moa geno lemate. Geno sitan te so me. Letta yale. A chain silu so ba me. Moa boa hawa. Geno ye chitu ude. Dazang mi mi de. Chicken swelan jara lu sude. Matisa ye no sa muta. Tamin sabiane. Geno dia suyo lai pu pinsene. Geno gua junye shika de shima. Guang jine gujo. Gua ben shua baga lara ne sone. Dian suyo tome sura jau. Dulule lai pu pinsene ni Susu nyanya tan jalu jido. Dian suyo baga la ni re. Lanje kaunu niego ne. Guyen tulu pinne. Yanaria matamaya. Dulu geno mieno en oni re. Geno le ki trouble sending pinne. Lanje kaunu. Papin la jale. The genie moaroyo. Geno miro thrunia piamapu. Go into a piampire. Siae, say kankai tabiro. Moa son doa shabby. Bello, moa soni hola. Bello piera lebia. Geno let the nia lono. Lupiani like a buwe. Bello pieta lebia. Malika miete ma ye two siene. Geni bio sona basia. Lao nao piamiabao. Kule joa lirine shani zebabe. Chiali moa ye. Nga lai toa ghe dinu pima mahobu. Geno rupwe dian suyo bi like jai. Gala ma dai mahobe. Dorin pialane. Lanje kano nye goa usalu. Dana ike jama. Dian suyo jau kere. Gansa ma lurine pwipwe loni. Dian suyo taji. Ulaban lane. Moa pi. Utan kui shenua. Geno wane swa si ju jari. Geno rupwe lirazi ngabi. Malika chao dwe. Gansa de shao, a so san sha jari. A shay yang no madu. Malika miga do jebi, she is in it danny. Nyani sao neti shabby me madrida jow. Genoru lesho layari. Chi yam machi tabi me. We sail it danly ne delin ringing morbi. Chitan lari. Chikaya du mo wow. A dane piso bama, chitu pikaya de lo. Na kekaba mali. Chitu pia basi jow. Nyapiata dine debi. A jane jane sutang midori. Breathe mia shay, Salania di mave bison tababi, Nasin begere, breathe mia alone, Jesu de mare shay.